Nên bạn ye tin nhẹ ye ta bị chán rồi đấy đã soi xe máy rồi đấy thì biết mà giờ đồ tiền ăn sao cả PC toa bị chụp bài đấy rồi PC toa bị PC toa này khả mà tính mà cha cái mà về khu làm mấy sáng ngày như này mà soi ye biết mà giờ xe tiền đấy ta đã nói với chị thằng nào cả chuyện bài này sao mi về thì cũng nhóc khi số ông như này nghe thì bố cha bị mẹ tiền ăn ở sao rồi mà chỉ để tuổi cháu mà mi soi tiền ăn nào tiền ăn dùm nhá mà tiền lại giờ là mà xia ăn xin xin lên lên chị ăn lô xem mà luôn này cụ tên anh chị em đôi má xin lên bây giờ mẹ chụp bài đấy ok má mẹ xem nhà chị xem mà tên này đấy xe tay bay nhà bắt đẹp đi đó xe tay số số bao bên nhà ba xí vào đấy chị ngã xe nhà ba ô số chị bên nhà số khoe lô nhà vào đấy tông số đi nhà tâm mẹ xe tay số sáu tông ba ba cụ đồ xe tay số sáu lê ba tô bên nhà xe tay số nhà sáu ngã ba xí vào đấy đi nhà tâm mẹ xe tay sáu tông ba အခုတော့စေတသိက်14ပါတင်လို့ပြီးသွားပါပြီ။ဆ ्याम မပို့ချပေးနေတာကတော့တောပနစေတသိက်25ပါပဲဖြစ်ပါလေရှင်။မမင်းဆွေတင်နန်းသားတင်နန်းသူများရှင်။တောပနစေတသိက်25ပါကိုလေ့လာသင်ယူမယ်ဆိုလို့ရှိရင်ဆ ्याम မတို့အုပ်စုခွဲလေး၄ခုကိုထပ်မံပြီးတော့တွေးရမှာဖြစ်ပါတယ်။အဲ့ဒီအုပ်စုခွဲလေး၄ခုကတော့တောပနတာတာရဏစေတသိက်19ပါ၊ဝိရတိစေတသိက်3ပါ၊အပ္ပမညာစေတသိက်2ပါးပိဉ္စိန္ဒရေစေတသိက်2ပါးဆိုပြီးတော့မှအုစုခွဲလေး၄ခုရှိတဲ့ထဲမှာဆ ्याम အခုပို့ချပေးနေတာဒီတောပနတာဒါရဏစေတသိက်19ပါးပဲဖြစ်ပါတယ်ဟုတ်ကဲ့ဓမ္မမိတ်ဆွေများရှင်တောပနစိတ်တိုင်း၌ရှင်နိုင်သောစေတသိက်တောပနစိတ်လို့ခေါ်တဲ့တင့်တယ်တဲ့ကောင်းမွန်တဲ့စိတ်တိုင်းစိတ်တိုင်းမှာတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ဆ ्याम တို့ခုဓမ္မမိတ်ဆွေတို့အခုဖြစ်ပေါ်နေတဲ့မဟာကုသိုလ်စိတ်တွေနောက်ပြီးတော့ဇံရတဲ့ပုံကိုယ်တွေမှာဖြစ်နေတဲ့ဇံစိတ်တွေနောက်တစ်ခါကျရင်မက်ဖို့ရတဲ့အရိယာပုံကိုယ်တွေမှာဖြစ်နေတဲ့မက်စိတ်ဖို့စိတ်တွေအစရှိတဲ့တင့်တယ်တဲ့အကောင်းမွန်တဲ့စိတ်တိုင်းမှာအခုဆ ्याम တင်နေတဲ့တောပနစေတသိက်တောပနတာဒါရဏစေတသိက်19ပါးဒီအမြဲတွဲရပါနေရှင်းပါလေရှင်။ဒါကြောင့်မို့လို့တင့်တယ်ကောင်းမွန်တဲ့စိတ်တိုင်းမှာအမြဲတွဲနိုင်ရှင်းနိုင်ပါနိုင်တာမို့တောပနတာဒါရဏစေတသိက်19ပါးလို့ခေါ်ရပါတယ်။အခုဆိုရင်တပါးမိတ်ဆွေတင်တန်းသားတင်တန်းသူများမဟာကုသိုလ်စိတ်နဲ့တင်တန်းတက်နေကြတယ်မဟုတ်ဘူးလားရှင်။ဟုတ်ကဲ့မဟာကုသိုလ်စိတ်ကလည်း10ပါးရှိတယ်မဟုတ်ဘူးလားရှင်။မဟာကုသိုလ်စိတ်10ပါးတပါးပါးနဲ့တပါးမိတ်ဆွေတို့တက်ရောက်တင်ယူနေကြတာပေါ့။ဟုတ်ကဲ့အဲ့ဒီ10ပါးတွေဟာတပါးပါးသောစိတ်နဲ့တင်ယူနေတဲ့ဓမ္မမိတ်ဆွေတို့ဒီမှာအဲ့ဒီစိတ်တစ်ပါးဖြစ်လိုက်အခုတောပနတာဒါရဏစေတသိက်19ပါးကတစ်ခါတည်းတွဲပြီးတော့ရှင်လိုက်ဟုတ်ပြီနော်စိတ်တို့ကလည်းစိတ်တို့ရဲ့ထုံးစံအတိုင်းဖြစ်လိုက်ချုံလိုက်ဖြစ်လိုက်ချုံလိုက်ဖြစ်လိုက်ချုံလိုက်အဲ့ဒီခါကျရင်ခုဆ ्याम တင်နေတဲ့တောပနတာဒါရဏစေတသိက်19ပါးကလည်းစိတ်နဲ့အတူလိုက်ပြီးတော့မှအတူဖြစ်တယ်အတူချုပ်တယ်ဒီကြားထဲမှာပဲမိယာတူရာဒီအာယုံတူရာဒီလည်းတွဲပြီးတော့မှဖြစ်သေးတယ်လေအဲ့ဒီလိုမျိုးနဲ့ပေါ့နော်ဟလာဖြေချုံမိအားတူလေးဗျာအင်္ဂါရှင်နမိတ်ဆိုတဲ့အတိုင်းပဲအဲ့ဒီလိုမျိုးပေါ့နော်ဟလာစေတသိက်လက္ခဏာ၄ပါးနဲ့အတူဒါဟုတ်လျှောက်တောက်လျှောက်ရှင်တွဲပြီးတော့ဖြစ်နေတာပါဓမ္မမိတ်ဆွေတင်နန်းသားတင်နန်းသူများရှင်ဆ ्याम တို့ဒီအဲ့လားမြတ်စွာဘုရားရှင်ဟောထားတဲ့အတိုင်းပဲစိတ်တည်တစ်စက္ကန့်အတွင်းမှာကလေးပေါင်းတစ်သိန်းဖြစ်နေချုံနေတဲ့ရှင်ဒါဆိုရင်ဓမ္မမိတ်ဆွေတင်နန်းသားတင်နန်းသူများအခုတရားဓမ္မစာပေတွေကိုလေ့လာသင်ယူနေတဲ့အချိန်တော်အတွင်းမှာတစ်စက္ကန့်လျင်ကုသိုလ်စိတ်ကလည်းကလေးတစ်သိန်းဖြစ်သွားသလိုအဲ့ဒီကုသိုလ်စိတ်ကလေးတစ်သိန်းမှာအဲ့ဒီတစ်စိတ်ဖြစ်တိုင်းသောဘနာတာရဏစေတသိက်19ပါးကရှင်လိုက်တစ်စိတ်ဖြစ်တိုင်းသောဘနတာဒါရဏစေတသိက်19ပါးကရှင်လိုက်တစ်စက္ကန့်အတွင်းမှာကရေတသိန်းသောစိတ်တွေမှာသောဘနတာဒါရဏစေတသိက်19ပါးကလည်းကရေတသိန်းလိုက်ပါပြီးတော့ရှင်နေတွင်းနေဖြစ်နေပါတယ်ဟုတ်ကဲ့စေတသိက်လက္ခဏာတိုင်းပေါ်ဆဆဝလို့ဟုတ်လားအဖြစ်တူတယ်အချုပ်တူတယ်ဒီကြားထဲမှာမှီရတဲ့အာယုန်တွေပါတူပြီးတော့မှဖြစ်နေတာပဲဖြစ်ပါလေရှင်ဟုတ်ကဲ့ပါဓမ္မမင်းစင်ညာရဲ့အခုတင်တန်းတက်လိုက်တာဒီတစ်စက္ကန့်လည်းမကတမိနစ်လည်းမကတနာရီလည်းမကတက်လိုက်တဲ့အချိန်တော့တွင်မှာဖြစ်သွားတဲ့ကုသိုလ်စိတ်တွေကမရေတွက်နိုင်သလိုထို့အတူရှင်တွဲတဲ့သောဘနစေတသိက်သောဘနတာဒရဏစေတသိက်တွေရဲ့အင်အားတွေကလည်းကောင်းလွန်းလှတာမို့လို့ကြီးလွန်းလှတာမို့လို့ဓမ္မမင်းစင်ညာတင်တန်းတရက်တက်လိုက်ရင်အဲ့ဒီတက်လိုက်တဲ့တန်ဖိုးဟာဘလို့မှတန်ဖိုးဖြတ်လို့မရတဲ့ပါရမီကုသိုလ်တွေဘဝတန်ត្រာယခုတန်ត្រာနှစ်ဖြာသောဘဝတို့အတွက်ထောက်ရာတီရာမြီရာအာခိုးရာတွေဖြစ်သွားသလိုတင်နန်းတည့်ရက်လောက်ပြက်ကွက်သွားတယ်ဆိုရင်လေအဲ့ဒီပြက်ကွက်တဲ့တည့်ရက်အတွင်းမှာ
ยาติยาไทยเดอโพเดมปารมีกุโดริอัญญาจิยอดตัวในมาเรถ้าเจ้ามโลธรรมะเมสวยเตนะนาเตนันตุญาโกเสียมารุกะเนปิรมาเตนันโอมมันแตปานอเตียโอมมันลีนาปิปานอสาชีดิภิไตไตตนตนเนปอนอธรรมะเมสวยโรติยูเรเฉยมาเลเสวนซามุชิอัง ဆရာမတို့ရလွယ်ကူတဲ့သင်္ကေတတွေရောနောက်ပြီးတော့ပုံမှန်ရှင်းလင်းလွယ်ကူဖို့အတွက်ရှင်းလင်းချက်ဒေသမကဓမ္မပဒကျောင်းရလေးတွေနဲ့ပါထဲဝင်ပြီးတော့မှရှင်ပေပျော်ပေသင်ပေးခြင်းပဲဖြစ်ပါတယ်။နောက်သင်္ချာဖို့ချမဲ့သင်ငန်းစာတွေမှာလေဒီလိုပုံစံအတိုင်းပဲသင်သွားမှာမို့လို့ဓမ္မမေဆွေတို့လိုက်ပါသင်ယူနာကြားကြဖို့သင်တန်းကိုတက်နိုင်သမျှကြိုးစားပြီးတော့အလံတက်ကြဖို့ဆရာမအနေနဲ့တိုက်တွန်း
ตัวนั้นสิ่งตัวนี้ชินัยโดสิ่งที่เป็นอารมณ์ทรงโดตัวนั้นสิ่งตัวนี้ชินัยโดสิ่งที่เป็นโอเคอันนี้สกุบายนามิโกยินทรงปาลีโนรีจีเวปุโซจามิโนตัตตาเตตีฮีริอัตตาปะนับเป็นนามาปุโซเมน อะโลปาอะโทตาตัตตระมิสัตตตากายาปัตติสิตาปัตติกายาเลหุตาสิตาเลหุตากายามุตุตาสิตามุตุตากายากามิญาตาสิตากามิญาตากายาปะกุญาตาสิตาปะกุญาตากายุสุเกตาสิตุสุเกตา โอเคมามิสุยตินันทาตินันทุมยาคุณมหาพุทโธเซนเนลีลาตีนี่เลยมามิสุยตินันทาตินันทุมยามาเจรนาตรงมาเนี่ยกันกันเยอะจูโกยงจิตต้องเวเนสิสิตนาดีพี่ลามาเชปูลาทาโซยตัตตาโอเคเนาะพยายามที่จะกุดโตเซียมามามีรามโลตินันโกถ้าคุณลมโยเชมามาเจ็บเจ็บเต็มเจ็บเต็มตินิสินรอดเดมาเลยตินทุมยาเจ้าอย่างดีโกตัดที่กระทาบีรอติติชาชามาเดนายูเร ตัดดีเสร็จตัดเตยโอเคเนาะโอ้ตีเนี่ยนานเนี่ยยูเนี่ยมาคำว่าทุสิไอเดียก็จูเล่มาพิวหูเจนเล่มาเจมูพิวเล่มาพิวหูตัวเองจันจันเล่มาชีวูไอ้ที่ลมโยนี่ทายเนี่ยเสียงตอนเดินมาเวทมาไม่สวยหรอมาฮิริอัตตาปัตยาดีกาที่ส่งนี่ปีบาบีมาคำว่าทุสิไอเดียก็พิวยามากุเล่เสร็จเตยนับปีรอจำเตลันตัดเตสี่เล่สี่เล่โอเคฮิริอัตตาปะโอเคมามิสัญญาเชนน้องเต็มเนี่ยน่าสัญญาหน้าเซลีน แล้วที่อายุกรรมกงนี้มาเลยรู้จริงแต่แม่กันนี่เรศเสียดีมาเวลาวุ้นเพี้ยลาวุ้นแต่ยารมาปอมาไปอายุพิวนายุนีดาโมโลอัลโลปาแค่ท่านจันทร์มูดินใส่โซเซนยมูดีเลยไม่ชีวุลีอัตโตตาโอปีโนถ้าจริงว่าไม่ใช่แต่นั้นแต่นั้นตุนยาดีมิมิโรเยสัยโกอะไรอะไรเนี่ยตาอ๋อทาทารีโอปีโนเอานาดีบาวาเลสโอยแต่ตระมิสัตตา โอเคว่าเช่นเสียมาที่ที่เต็มบิดาเรียบเย่วันนี้ก็สามยานางาเซงาก็น้องสงสัยจะเต็มเพียดเป็นยังไงอ่ะโมหะสุริยสิทธิ์จะเต็มคลีกว่าเสียมาตัวเพชรเต็มบีไรเต็มหกฟูลาทำไมไม่สวยเต็มนั้นแต่นั้นอย่างเช่นเต็มนี้เสียงตัวเต็มมาทำไมไม่สวยรู้มาติญญาณีตามเช่นนี้บารีกูตัวเอากูตัวตบอดีกูเลยปมโมเชนเลนาเลนรวยกูลาเรนแล้วก็จารุเชียงกันเนี่ยกันเนี่ยจูดีอารีเลยปมโมติญญาลาเรน โยมาตันยารีเจ้าลารีอ่ะนะพี่เรามาปอนะบลูคอมเลสรู้ใช่โยมาตันยารีขอเรวิซิกิสารีเลยแต่พี่ยอลานเนล่ะเกลารีโยมันตมาเตจีดีเลยเชลารีมพูลาถ้าส่วนยังจะมามีสิรุมาตีจ้าบ่ตีนี้เรตโตเตมาโกเวตีนยังเป็นยารีเลยเช่นนี้ละมั้งเป็นยังดูเรสิตเตยเลยเช่นนี้ละพอจะมามีสิมยาเย โอเคมามีสิแต่นั้นแต่นั้นดุนยาชิที่เราเป็นยังดูเรื่องขอเรื่องที่ยังรีบาวุเชื่อมตัวบุกาเลยอ๋อเสสบีเจ้าว่าไม่สวยแต่มามีสัญญาค่ะแต่ในสิ่งที่เราได้มาเนี่ยเชื่อในบุเลยรู้เลยเนาะเสียมันติงเดเรมหาคุโตเสียชีพารีมามามีสัญญาเชื่อยานาแต่เบียวสิกาลีบาหมอบุลายานาเวเบียวสิกาลีบายันไม่เชื่อนายันไม่ด้วยละยันไม่ปาราวะลีบายันเชื่อนายันด้วยละยันปาราวะลีบาถ้าจะมโล
ရန်ရှင်မှုအဉ္ဉံတွဲဖို့ဉဏ်ပါဖို့လေလိုသလားလိုတယ်ရန်ရှင်နဲ့ဉဏ်တွဲတဲ့ဉဏ်ပါလေဆိုရင်ဒီပညာတွေစေတသိက်ကအတူတွဲပါပြီးသားဖြစ်သလိုမိမိပြုလိုက်တဲ့တရားဓမ္မနာယူခြင်းကုသိုလ်အခြားခြားသောဒါနတီလာဘာဝနာကုသိုလ်တွေရာလေအင်မတန်မှာအကျိုးပေးချက်တန်လှပါတယ်ဒီပါမေဆွေများโอเคရှင်ဒီပါမေဆွေများဒါဆိုရင်ဆ्याမတင်ပြီးတဲ့သင်္ကန်းစာလေးတွေကဒါလေးတွေဒါလေးတွေပါဆိုရင်ပြော
ပူဇော်မယ်เนาะဓမ္မမိတ်ဆွေတို့ကလည်းမိမိစာအုပ်ကိုမိမိကြည့်ပြီးတော့ပူဇော်နေပါကာယပတ္တတိစေတပတ္တတိစေတသိက်ရဲ့ပေါင်းဤငြိမ်အေးခြင်းသဘောစိတ်ဤငြိမ်အေးခြင်းသဘောဓမ္မမိတ်ဆွေတင်နာနာတင်နေတဲ့များတရားဓမ္မစာပေကိုလေ့လာသင်ယူနေစဉ်တော့တွင်မှာစိတ်တီမှာပူလောင်မှုမရှိဘဲနဲ့ငြိမ်နေတယ်အေးချမ်းနေတယ်ဒီသဘောလေးတွေဖြစ်နေပါလေရှင် Okay, now to put them in Kaya mututa, seita mututa. Say the day bound in Nunyan Jin the ball, say e Nunyan Jin the ball. Mammy sweet in another than the Yashi. In Jali Lana, you need in Dodri, the mamma let good the baba, you need in Dodrima. The mammy sweet, oh yes, say that they did the Gentan Nida, Ketan Nidadi, Mashibu, Taunuan Nidadi, Mashibu, Nununyan Yan, think the mumu lene, Chinibani she. ဟုတ်ပြီနော်နောက်တစ်ခုတက်ပါမယ်နံပါတ်14နဲ့နံပါတ်15ဖြစ်ပါတယ်ကာယကမိညာတာစေတကမိညာတာစေတသိက်ပေါင်းဤကုသိုလ်ကောင်းမှုနိုင်ခံ့ညာခြင်းလိုသလိုရခြင်းသဘောစေဤကုသိုလ်ကောင်းမှုနိုင်ခံ့ညာခြင်းလိုသလိုရခြင်းသဘောဟုတ်ပြီနော်အဲ့တော့ဓမ္မမိတ်ဆွေတို့ဆရာမတို့ရဲ့စိတ်အစင်မှာ ကောင်းမှုကုသိုလ်တွေလုပ်နေတဲ့အခိုက်အတန့်တွေမှာဘယ်လိုမျိုးဖြစ်နေလဲဆိုရင်စိတ်စေတသိက်တရားကောင်းမှုကုသိုလ်နဲ့ပတ်သက်ပြီးတော့မလတ်ရောနိုင်တာမရှိဘူးဟုတ်ပြီနော်ဟာလာလိုးသလိုမရဘူးဆိုတာလေမရှိဘူးမိမိရဲ့စိတ်တွေဟာဟာလာဒီကောင်းမှုကိစ္စတွေနဲ့ပတ်သက်ပြီးတော့မှလိုသလိုရနေတယ်နော်ဟာလာလိုက်လိုက်ရောရောဖြစ်နေပါတယ်တဲ့ဟုတ်ကဲ့ပါရှင်နောက်တစ်ခုတက်ပါမယ်နံပါတ်16နဲ့န
ဒီကုသိုလ်ကောင်းမှုမှာတကယ်ဟိုပဲယဉ်ရင်းနှီးစွာ ကျွန်းကျွန်းကျင်ကျင်เนาะအဲ့ဒီလိုမျိုးပေါ့เนาะအနည်းအကျင့်ရနေတာနောက်ပိုင်ပိုင်နိုင်နိုင်ဖြစ်နေတာပေါ့เนาะဒီလိုပုံစံမျိုးလေးလည်းတစ်ခါတည်းတွဲပြီးတော့ဖြစ်ပါတယ်တဲ့ဟုတ်ကဲ့နောက်တစ်ခုသွားပါမယ်ကာယုစုကတာစိတ်နမဆက်ရှင်နဲ့နမဆက်ကိုပါရှင်ကာယုစုကတာစိတ်တုစုကတာစေတသိက်ပေါင်းရဲ့ဖြောင့်မတ်ခြင်းသဘောစေဤဖြောင့်မတ်ခြင်းသဘောဆံမတို့ရဲ့ကောင်းမှုကုသိုလ်တွေလုပ
ဆောစောကရှေ့ပိုင်းမှာတင်ပြီးတဲ့တတ္တာတတိ
ဒီတော့တပ်ပါအလောပါအဒေါတာတတရမစ္ဆတတ္တာအဲ့ဒီခုနှစ်လုံးဟုတ်ပြီနော်အလုံးပေါင်းတော့16လုံးအဲ့ဒီ16လုံးနေပြီကုသိုလ်လုံလိုက်တဲ့ဓမ္မမိတ်ဆွေတို့ဓမ္မမိတ်ဆွေတို့ရဲ့စိတ်အစဉ်မှာကုသိုလ်စိတ်ကလေးတစ်စိတ်ဖြစ်တာနဲ့19ပါးဒီတခါလေးတွဲပြီးပါပြီးရှင်ပြီးသားပဲဖြစ်ပါတယ်တခုခုပြုတ်ကြခဲ့တာဟောဟာမပါတာဒီဟာကြံခဲ့တာလုံးဝမရှိဘဲနဲ့အဲ့ဒီ19ပါးဒီအမြ
ုချိန်လည်းပါပါတယ်ဆ ्याम မနဲ့ဒူတင်နန်းနေလေးလာတင်ယူနေတဲ့ချိန်လည်းပါပါတယ်ပရဟိတလုပ်ငန်းတွေဆောင်ရွက်နေတဲ့ချိန်လည်းပါပါတယ်သူတစ်ပါးကိုကောင်းစီလိုချင်ချင်းချင်းသဘောနဲ့မေတ္တာလေးပွားနေတာအဲ့ဒီချိန်လည်းပါပါတယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများကောင်းတဲ့စိတ်အစဉ်တွေဖြစ်တိုင်းဖြစ်တိုင်းမှာအမြဲတမ်းတွဲပါနေတယ်တလုံးမှယော့ခြင်းမရှိတာမို့သူ့နာမည်ကသောပနတာတာရဏစေတသိက်19ပါကောင်းတဲ့စိတ်တွေဖြစ်တိုင်းတင့်တယ်တဲ့စိတ်တွေဖြစ်တိုင်းအမြဲတမ်းရှင်လေးတွဲလေးရှိတဲ့စိတ်အစဉ်တသိက်ဆွတ်ဆွတ်ပေါင်းဘယ်နှပါလဲရှင်19ပါနာမည်ဘယ်လိုခေါ်လဲရှင်သောပနတာတာရဏစေတသိက်19ပါပါဝင်တဲ့19ပါးကတော့ဆ ्याम မနဲ့အတူတူဟလာတစ်ခေါက်လောက်ပြန်ပူဇော်မယ်တတတတိဟိရိဩတ္တပအလောဘအဒောတတတရမစ္ဆတတကာယပတတိစေတပတတိကာယလဟုတာစေတလဟုတာကာယမုတုတာစေတမုတုတာကာယကမိညတာစေတကမိညတာကာယပါကုံညတာစေတပါကုံညတာကာယုစုကတာစေတုစုကတာဟုတ်ပြီနော်အဲ့ဒါလေးတွေရအောင်ချက်ထားနော်ဒီမှာမိတ်ဆွေများဘာဖြစ်လို့လဲဆိုတော့ဗုဒ္ဓဘာသာမြန်မာလူမျိုးတွေမဟုတ်ဘူးလားတရားဓမ္မကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့လေလူလားတယ်မဟုတ်ဘူးလားအဲ့တော့ဆရာမတို့တွေကကိုယ်မှာဖြစ်တဲ့စိတ်အစဉ်မှာဟဲ့လားဖြစ်လိုက်တိုင်းဖြစ်လိုက်တိုင်းပေါ့နော်အော်ဘလို့စိတ်တသိက်ကလေးတွေရှင်နေဟုတ်ပြီနော်ဒါလေးတွေကိုသိထားဖို့လိုတယ်လေတခါတည်းရန်မိမိတို့ရဲ့စီးပွားရေးလူမှုရေးပညာရေးနိုင်ငံရေးအစရှိတဲ့အရေးအယာကိစ္စတွေနဲ့ပတ်သက်ပြီးတော့လေဟဲ့လားတခါတည်းရန်ဒေါသဒေါသမောဟတွေဖြစ်မိတာလည်းရှိမယ်တခါတည်းရန်လည်းဓမ္မမိတ်ဆွေများကောင်းတဲ့ဟဲ့လားသောပနစိတ်တွေစိတ်တသိက်တွေဖြစ်တာလည်းရှိမယ်အဲ့ဒီလိုမျိုးဖြစ်တိုင်းဖြစ်တိုင်းကိုယ့်ရဲ့စိတ်ကိုပြန်ပြီးတော့စင်ကြင်ရမယ်နှလုံးသွင်းရမယ်ဒါမှကိုကျင့်အပြည့်မှာဖြစ်ပါလိမ့်မယ်ဟုတ်ပြီနော်ပြန်စင်ချင်းနှလုံးသွင်းရင်းနဲ့ကိုမှဟဟလာအကုသိုလ်တွေဖြစ်နေတယ်ဆိုလို့ရှိရင်ပေါ့နော်မတော်တဆဩငါမှလောဘတွေတအားကြီးနေပြီငါမှဒေါသတွေဟဟလာချိန်လုံးဖြစ်နေပါလားဒီလောဘဒေါသဖြစ်တိုင်းရဲ့အမှားအမှန်အကြောင်းအကျိုးကောင်းဆိုးကိုခွဲခြားဝေဖန်နိုင်ခြင်းမရှိတော့တဲ့မောဟကလည်းဥသိနေပြီဖြစ်တယ်ဆိုတော့လောဘဒေါသမောဟအကုသိုလ်စိတ်တွေသည်မကောင်းတဲ့အကျိုးတွေပဲပေးနိုင်တယ်ဒါကြောင့်မို့လို့ငါရှော့မှရုပ်အောင်နေအောင်လုံးမှဟုတ်ပြီနော်ကောင်းတဲ့စိတ်စိတ်တသိက်ကလေးတွေဖြစ်နေတဲ့အခါမှာလည်းဝန်တာဖို့ကောင်းလိုက်တာဟဲ့လားအခုမှဖြစ်တဲ့စိတ်ပေါ်မှာကိုကဒီလိုမျိုးလေးတွေဟဲ့လားဒီကုသိုလ်စိတ်တွေဖြစ်နေပါလားဒီလိုလေးတွေရှင်နေပါလားဒါလေးတွေပါနေပါလားတိခွင့်အပိဓမ္မာတွေကိုလေ့လာခွင့်ရတာလေဝမ်းမြောက်ဖို့ကောင်းပြီးတော့ငါတို့ပုံမှုပြီးတော့မှနားလည်အောင်ကြွန့်ကျင်အောင်လုပ်မယ်ငါတို့ကငါတို့လည်းနည်းနည်းစင်ကျင်သွားပြီးတော့မှနေထိုင်မယ်ဆိုတဲ့စိတ်ကလေးနဲ့ဆ ्याम မကတော့နေစေချင်ပါတယ်ရှင်ဓမ္မမိတ်ဆွေများဟုတ်ကဲ့ဒါဆိုရင်ဆ ्याम သောပနတာတာရဏစေတသိက်19ပါးကိုသင်လို့ပြီးသွားပြီနော်ဆ ्याम တို့ဆောင်မျက်နှာ55ကိုကြည့်ရင်ဖြစ်ပါတယ်အားလုံးနဲ့နမခကိုယ်အုပ်စုဖြစ်ပါတယ်ရှင်ဝိဒေတိစေတသိက်3ပါမကောင်းမှုဒုစရိုက်ဒုရာဇီဝများမှရှောင်ကျဉ်သောစေတသိက်တဲ့ဟုတ်ပြီနော်ဆ ्याम တော်အမသိရှိပါလားရှင်ရှိပါတယ်ရှင်ဆ ्याम ဆ ्याम တော်အမသိဆ ्याम ကိုဝိဒေတိစေတသိက်3ပါကိုပါဠိမြန်မာတွဲပြီးပူဇော်ပေးပါနော်ကဲပါဆ ्याम ခခွေဝိရတိစေတသိက်3ပါးမကောင်းမှုဒုစရိုက်ဒုရာဇီဝများမှရှောင်ကျဉ်သောစေတသိက်တတမ္မာဝါစာအသက်မွေးဝမ်းကြောင်းနှင့်မဆက်ဆိုင်သောဝစီဒုစရိုက်4ပါးမှရှောင်ကျဉ်ခြင်းသဘောနှင့်တမ္မာကမ္မန္တအသက်မွေးဝမ်းကြောင်းနှင့်မဆက်ဆိုင်သောကာယဒုစရိုက်3ပါးမှရှောင်ကျဉ်ခြင်းသဘော3တမ္မာအာဇီဝအသက်မွေးဝမ်းကြောင်းနှင့်ဆက်ဆိုင်သောဝစီဒုစရိုက်4ပါးကာယဒုစရိုက်3ပါးတို့မှရှောင်ကျဉ်ခြင်းသဘောရပါပြီဆင်မရပါပြီရှင်โอเคရပါပြီရှင်
마미 세, 드나나 드나누냐. 마미 세, 드나나 드나누냐 시, 쿠포차메 딩엔사이 미야로, 카구이 오수치데, 위라디 세트테이 똥마베 치파리노. 오케이, 위라디 세트테이 똥마, 데이벨리고 비마 예타바린. 마카오모 두사라이, 두라지와 미야마 샹진도 세트테이 데. 두 사람, 두 사람, 너무 가운데, 사람, 사람, 에찐, 마카오무, 마카오니, 에찐이, 오, 마카오니, 두 사람, 루코리, 두 라지와, 두 라지와, 사람, 마카오니, 에따, 무이완장, 오, 코바리, 호피노, 초리야, 마카오무, 두 CID, 오, 로테니아마, 요요테는, 디다이, 로바, 로다, 모하야, 레오, 로다, 줄로나, 레, 시들로, 초가, 미미, 에따, 무이완장, 에뚜에, 미미의 사회니, 에트웨, 에디 로미오 두시아이네 팻비로마 시와샤라 로다가이나리 시데모풀라시. 오케이, 에러 요요 로데 두레야 두사라이. 아따 모완장 아니네 두시아이네 마케메네 로가이네 두레가로 두 라시와 루코레 바베 뼈뼈. 두로나 우로 마카오네 사라이 마카오네 아무 에찌니네 마케나 모로. 에라리네 팻테비로마 샹친장 벨로미오 샹친데네. 벨로묘 샹진하고 나메 삐로 야라가 따마와사 따마가만다 따마 아지와루 코레 디 똥바레가 아 벨로묘 코레 소라리리고 포차 띵자 삐메 띵간사 삐 쳇바레신 도마미스냐 도마미스냐 띠차 찌타삐노 에로 아쿠 띵야메 세따떼이 똥롱예 엄니고 소찌차 야앙 따마와사 따마가만다 따마 아지와 나루카우 소바신 따마와사 따마가만다 따마 아지와 나루카우 소바오 따마와사 따마가만다 따마 아지와 호비노 따마 아지와 도마미스냐 디티 야바비 야바비 소인 샘마 뼈진나가 도마미스로 찌라이바 넘버 1 노 디차 라이치 다비 하이라이트 레이 따라이 노 고예 사장마니 아까 무용장님 마사 사인도 워시 두세야 네바마 샹진진 더보래. 에리마 도마미스이로 민다세진나가로 마사 사인도 워시 두세야 네바 소라리고 민다삐바라신. 오케이. 넘버 1 비도아비. 넘버 2 고지메노. 따만가만다. 아까 무용장님 마사 사인도 가야 두세야 이동바마 샹진진 더보래. 샘마 민다세진나가로 마사 사인도 가야 두세야 이똥바베 피파리시. 오케이, 다리 비도아비노. 넘버 3지네. 담마 아지와. 아따무이완장네 사 사인도 워시 두세야 이네바 가야 두세야 이똥바루마 샹진진 더보래. 오케이, 마미스냐시. 에디마 샤마 민다세진나가로 사 사인도래. 디디카마 소레스가 롱리마파로구노. 사 사인도 루치토아바비. 사 사인도 워시 두세아이 네바 가야 두세아이 똥바 호피노 게 에라리 우르바미스위로 하라 디카 타비 테마 피파레 바미스위 데나나 데나누 냐시 넘버 1고 알롱 뚜뚜 부서 자메 담마와사 아따므이 완장 네 마셋 사인도 워시 두세아이 네바 마 샹진진 더보레 워시 두세아이 네바 고 맘미 디예 라시 오케이, 바베 뼈뼈 뺨이 찌메리. 디 메수사 옹예 삼년나 살리. 디 삼년나 리우레 산타 삼년나 살리 우레 뜻 찌메노. 삼년나 살리 우 람비 바비 소예. 샤마로리 삼년나 살리 마. 두스라이 세바고 예타라 피피로 마. 레가 워시 두스라이 레바고 아론 뚜이레 모부라시. 오케이, 파찌메노. 아론 뚜뚜 파파 뮤리리 로 마푸이네. 파파시 워시 두스라이 네바 에로 무타와다 두르바 조 뺏뺏아 마모 마호 마만 레냐 뼈소무 비투나와사 두네 우니뇨무 괴뺏아 초삐 공다이사가 뼈소무 프루타와사 마자와 마나다 잔단소아 뼈소세예 제인망 제인차오 ngangnamu 담파플라바 비소반단디아 강조 챈다니 마셋도 네, 긴도, 땡긴도, 사가고, 뼈소무, 그래. 야비노, 도마미스냐. 워시 두스라이 베나바시네, 네이바. 호피노, 워시 두스라이 네이바가 발리노 지베 뼈메, 무타와라, 피투나와사, 프루타와사, 담팝라바. 호피노, 네말로 지베 뼈라고, 도마미스로 나타마. 레이냐 뼈소라예.
ตัวเนี่ยอู้กล้วยปลาอ๋อตัวนี้ใครได้ยังคงได้สกาเปียวได้ยังแล้วถ้าเจ้าลูกเชียงยงยินเนี่ยจันทร์เนี่ยน้ำมันขนาดเนี่ยเซเรสูเรสกาดีเปียวได้ยังแล้วทุกคู่ก็รอมิมิโยตัวเดียวก็ติสุปันมาอ๋อตันยามาก็ แต่ดูมาเป็นดูมาจูมิชิเดสกาดีโว่โน้มันทิพย์เนี่ยเปลี่ยนเปลี่ยนเปียวได้ยังโอเคเนาะเกิดอะไรสูงยิ่งเสียมารูปเป็นป้าชีเดลีบาวันที่ดูสบายเป็นป้าเลยเชนลีบามันมีบาบีเนาะบามีสุญญามันมีบาบีสูงยิ่งเสียมารูปมันสุสานสามยันนางอาจจะงาโก้เปียมีชีบีบาแต่กูที่สามยันเราสลีลีโอเล่มาทาร์นันทาวเนาะพี่เล็บเยอะเสียชีบีเดลีโอเคแต่สูงยิ่งสามยันเรา ว่าเส้นเงาเปลี่ยนจริงไหมเนาะแต่มาว่าสามเปลี่ยนพับป่าเช่แต่มาว่าซะแต่เมื่อวันเจ้าเนี่ยมาเสียสายดอว่าสีดูสลายลีบามาช่างจริงจริงตบอเลยโอเคมามีสิแต่นั้นเราแต่นั้นดูมีอะไรเช่ฮัลโหลแต่เมื่อวันเจ้าเนี่ยมาเสียสายดอว่าสีดูสลายลีบามาช่างจริงจริงตบอสุดาจิลูมิวบามิมิดีอะคุเสียมาเปลี่ยวไล่เดว่าสีดูสลายลีบาแต่ป้าป้านี่ส้มีแต่เมื่อวันนี้ได้หรอมาหอบป่าวเลย ถ้าส่วนยังวสีดูสลายลีบานี่ส่วนยังเนี่ยแต่มวยได้ดูดีอ๋อสีดำสีอุล่าสีดาบอดีโลกามามีอาชีพชีวาเร่รวมมีสิ่งเนี่ยตัวบาดอเล่มีมีดีเอริวสีดูสลายลีบานี่ส่วนมีแต่มวยวันจำพิมพ์นี่ได้หรอมาหอบป่าวตัวบาดอเล่ตะขาดเดียนมีมีมาพี่ปอลาเร่ล้อบาดอดาโมหะเลียบปอนะตะขาดเดียนเลงโบเจ้าหนี้สีลาเร่ตะขาดเดียน เล่นเจนอะไรบ้างเนาะเล่นเจนอะไรแต่ข้าเดียนเจ้าลูกเชียงเลยอันนี้มาตัวเนี่ยอู้กล้วยอ่างลูกอะไรตัวเขยเดียสกาดีคงได้เดียสกาดีเปลี่ยนเนี่ยแต่ข้าเดียนเจ้าลูกเชียงเลยตีบีดอตาทว่าใส่สุรามโหลเสียราสุรายุ่งยินอาจารย์แต่หน้าน้ำมันขนาดไหนดีวะเปลี่ยนเนี่ยแต่ข้าเดียนเจ้าลูกเชียงเลยทำไมเสียมันไม่มีเชื่อมันนี่ละทายน่าตัวละละละลูกตาใครน่าเสียไม่ปีล้นอ่ะโหลเนี่ยล้นเนี่ยมาบลูมาจีลูไม่ยากที่นี่ละโหล ตู้เย็ดเต็มตู้เย็ดมาเก่าเจ้าหนูไม่เทเป็นเนี่ยเปลี่ยนเปลี่ยนเนี่ยเลยเปลี่ยนเจนี่ตัวบาดอเลยโอ้นะอะคุปอนะจู่ลงไล่เมื่อวันสี่ทุ่งสี่ไอ้ตาบ้าบ้าพี่เซนตาบ้าตรงบ้าลีบ้าพี่เซนทารีอาลงอ่ะมาเก่าเนี่ยทุ่งสี่ไอ้ดีว่าละทารีโก้ล้อบ้าดอดาโมฮาเลียวมาดีจู่ลงเปียวสู่ไล่เมื่อสุยเป็นลีบ้ากูเลยยาวไหนเนี่ยเป็นก็ลุยยังดังมา สกามาปีราตัวมันยีราหน้าแข้งเกวอาการเกวพิจารณาสกาตะลงตะลงโวอะไรมาบ่เนาะที่อยู่ได้สวยบีเชจีเปียวเนียราแต่ช่วงส่วนยังสกาการเนี่ยเปียวตียีกาลิจ่าแต่ช่วงส่วนยังเกรงพูดอะไรด่าเนี่ยอะไรมาเกรงอ่ะนั่นสูรีบ่เนาะฮัลโหลปกเตะนั่นลงยูรีทรัตตาสาชีดีเพียงบ่เนาะที่เกรงเนี่ยนั่งเนี่ยปัตเตเต มะเก่าเนี่ยจูรีลาบีปีตาเดลูเซียมาติงเกบูเดมพูลาเช่ไอ้ดอกกัวที่ลมยมมะเก่ามุดูสไลเนี่ยมะเก่าเนี่ยจูรีโกซินเจนฮัลลงตัวอินบีดอกตัวบาบีงาที่เอลูเล่ากูมันเล่าตัวบาบูมาจูหลอนตัวบาบูสูบีช่างเจนไล่เดสูบาโซแต่ส่วนยังจะมาไม่สวยรู้มาแต่มาว่าสามพี่ตัวบาบีเช่ยาบีน้อจะมาไม่สวยเนี่ยเจมพัชจีเม่แต่มาว่าสา แต่เมื่อวันเจ้าเนี่ยมาเสียสายดอว่าสีดูสลายเลยบ้างมาช่างจริงจริงตบอว่าสีดูสลายเลยบ้างเนี่ยแต่เมื่อวันเจ้ามาพิวเดตูเลยพิวโบยังจงลาวาโดเลยมาพิวเบเนอติตติทาบีช่างไล่เดโซยปายาวาเลยแต่มาว่าซาอย่าบีโนว่ามีสัญญาโอเคว่ามีสัญญาเช่นเราทุกคนนั่นนี่กูบูโจว่าไหมนั่นนี่แต่มากำมันดา แต่เมื่อวันเจ้าเนี่ยมาเสียสายดอกายาดูสลายตรงบ้ามาช่างจริงจริงแต่พอเอาปีถ้าส่วนยังจะมาไม่เสียมีกายาดูสลายเดียบารีเลยสุราสามยันเอาสลีโวเปียมีดอกจีโอเมนะสามยันเอาสลีโวจีไลเมดูสลายเสบารีกากายาดูสลายตรงบ้า ข้อสงฆ์มาเจ็บปารีเยี่ยงอุ้งสงปารีโลจีเวพัจจิเมนะปานาติปาตาอาเตนาตานากามิตุไม่สาสาระยาบีเนาะโอเคปาลิมยามาด้วยวิพัจจิบาเมปานาติปาตาตุระบายเตโกตเมนเตเตเนียนเปนเนเซตัพยามุอาเตนาตานาตุระบายอีอุสาโกโควะไตไกเลปะยูมุกามิตุไม่สาสาระ
กามกุณณะมายวนสวาปิจิตมุยะปิเนาะธรรมมิเสียเนี่ยโอเคกายทุเสปะนะปาบาเลย3ปาปาลีโลจิเวเปียวจิเมปาลีบาเลปานาติปาตาอาเทนาทานากามิตุเมสสาสาระยะปิเนาะถ้าส่วนตัวเนี่ยญาติเพียงเตเปียวจิเมตุระบายะตะโกเยสมัญญาเนี่ยปานาในเสตตาตัพเพตตาศี นอกจากนั้นก็มิมิไปเนี่ยตัวไปเนี่ยอุตส่าห์โกโก้ไว้ได้ไข่แลบไปแล้วมามิมิไปมิมิอุตส่าห์ผิดเอาเลิกด่าอยู่ละไปสิแล้วตะคู่ก็รอกามกุณณะกิสสารีเนี่ยปะตะไปพี่รอมามายืนๆอยู่ละจินน่ะเลิกด่าเป็นဖြစ်ไปเลยสิโอเคเออกามิตุเมษาสาระดีอธิกก็รอตุตาเอียหลุอะอาภิญติทาไปมั้ยธรรมมิเสียเนี่ยบาเลอจ้องဝင်เลยสู้ยิน တေရေတေရေမူရေစေဝါအစရှိတဲ့ပေါ့နော်ဘေးအစရှိတဲ့မူရေစေဝါတွေနဲ့ပတ်သက်ပြီးတေရေတေရေတွေနဲ့ပတ်သက်ပြီးတော့မူရေတောက်စာမိဝဲ၃ဆောင်နာတွေအားလုံးလဲအကျုံးဝင်နေဆိုတာဆ्यामတင်ထားပြီးဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်တပါးမိတ်ဆွေတို့တေချာလေးတည်သွားပြီကာယတုဆေးရိုက်၃ပါးနော်အနောက်ကိုပြန်ကြည့်ပါမယ်တပါးမိတ်ဆွေများဆမျက်နာ၅၅ကိုပြန်ပြီးတော့ကြည့်ပေးပါရှင်အမတ်နှစ်ကိုပြန်
ကာယဒုစရိုက်၃ပါးမှာရှောင်ကျင်ခြင်းတပောဟုတ်ကဲ့ဗမာမိတ်ဆွေများရှင်အဲ့ဒါဘာကိုဆိုလို့လဲဆိုတော့မိမိဒီကာယဒုစရိုက်၃ပါးလို့ခေါ်တဲ့တပြတ်ချင်းနောက်ပြီးတော့ခိုးဖွဲ့ချင်းနောက်တစ်ခါကျရင်ကာမဂုဏ်ကိစ္စတွေနဲ့ပတ်သက်ပြီးတော့ပြုလုပ်ချင်းဆောင်ရွက်ချင်းပြုလုပ်ကျင့်ကြံခြင်းအဲ့ဒီလုပ်ငန်းတွေနဲ့အသက်မွေးဝမ်းကြောင်းတော့မပြုပါဘူးတဲ့ဒါဆိုရင်ဆရာမကြီ
ပြောလိုက်တဲ့ကာရဒုစရိုက်ကာယဒုစရိုက်ကာယဒုစရိုက်ဆိုတဲ့ဒီကာရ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 ဒုစရိုက်ဆိုတဲ့ဒီ
ตุงโกเสกโซลงโลดอดาพิลงโลมงตีลงโลยุนชาลงโลเอดีมาปอนะเนี่ยเป็นเมืองเจ้าเนาะมาจิวบาบุเดตุบาโดเลตะคาเตียนจ้าลุเชียนมิมิมาพิบปอลาเดลอบาดอดาโมหะเดเลี่ยวเอดีกายะทุเสียตุงบาโกจูลงโบยันจงลาดับบาเดเอดีกายะทุเสียตุงบาโกปอนะตุงโกเสกโซลงโลดอดาพิลงโลมงตีลงโลยุนชาลงโล เอดีมาปอนะเนี่ยเป็นในเสบีดันยานาเดียริยาอองเลลุลุจินดามะกะตริสันนีนอกซงโพกะมอกองนี่เลกุมปาราบะเวปานาติปาตาลีดูเยลุมาตัมมัททารามะหอกูอะกงลงปาเรเนาะธรรมเมสินยาโอเคถ้าสรุปชิยเอดีโลกะปาเลซอยินปานาติปาตาโลปอนะอะแล้วซอซอเปียวดโลบะมิมิมาผิดปอลาเดลောบะโดตะโมหะริเลียวมิมิเยเสกโกเลมะแท้งไหนเนเลียวฮะละ Edi dugo, tanya nadia di miaso ayao, duka ayao, edi ma teje biasi ayao, lochene. Nau duka jalo shenye, soso abiore loba doda moha di lia, mimi ma paine, tudaba ye biasi go go paine go sain ki ayao, lochenare, tudaba ma di biasi di mashiro ayao, song shong da ayao, biasi da ayao, seye doka ayao, piasi biachenare. Edi lo miore le, lochene. ကိုပိုင်ကိုဆိုင်ယူလိုက်တော့မှအတိုင်းနာဒါနာမဟုတ်ဘဲနဲ့ဒေါသအလျောက်သူပျက်စီးတယ်ပျက်စီးအောင်မရှိတော့အောင်ဆုံးရှုံးသွားအောင်ဖြစ်ပါတော့လို့ရင်လေအကျုံးဝင်နေတာပါပဲဓမ္မမေဆွေများဟုတ်ကဲ့ရှင်နောက်တစ်ခါကြားလို့ရှင်ရင်ဆောစောကကာမဂုဏ်ကိစ္စတွေပေါ့နော်သူသားအိမ်ယာကိစ္စကိုနောက်တစ်ခါကြားလို့ရှင်ရင်တည်ရဲ့တည်ရဲ့မိုးရဲ့စေဝါဘာလို့တောက်စားသုံးဆွဲတဲ့ကိစ္စတွေကိုအဲ့
ဟုတ်ဘူးလားသူတပားကိုညှဉ်းပန်းနှိပ်စက်တက်ဖြတ်တဲ့အလုပ်ဟာဘလို့မှမကောင်းဘူးဟဲ့လားငါလဲဒီအချိုးကပြန်ပြီးတော့ပြီးမှာပဲငါတက်ချင်းဖြတ်ချင်းမဲ့လှုပ်လို့ခိုးချင်းဖွက်ချင်းမဲ့လှုပ်လို့ဆောစောကကာမကုန်ကိစ္စတွေပဲလှုပ်လို့ဒါတွေအားလုံးဒီတေပြီးဒုတိယဘဝမှာအပေကိုရောက်မဲ့အပြင်အပေကလွတ်လာတာတော့မှတက်တဲ့အမှုကျူးလို့နေသူနှိပ်စက်တဲ့အမှုကျူးလို့နေသူတွေဒီထိုင်ရနေတရားတွေ
ဒါဆိုရင်ဆရာမတို့ဒါမေးဆွေများအနာရောဂါတွေထူပြောမယ်သူတပားပြန်ပြီးတော့တတ်တာဖြတ်တာညှဉ်းပန်းနေဆက်တာကိုခံရတတ်တယ်။ကိုယ်တွေဖွဲ့တဲ့ယူတယ်ဆိုလို့ရှိရင်လည်းငရဲကလွတ်လာပြန်တာမှပျက်စီးဥစ္စာဘလောက်ရှာရှာဘယ်တော့မှကြားတဲ့ပြည့်စုံနေရှိတယ်ဆိုတာမရှိပဲဆင်းရဲမြဲဆင်းရဲမွဲမြဲမွဲရတဲ့မြတ်ပျက်စီးဥစ္စာလည်းရင်းသမျိုးငါးပါးကဖြတ်စီးအောင်မယ်။
ဆောဆောပြောတယ်ကာမဂုဏ်ကိစ္စတွေကလည်းပြောမနေပါနဲ့တော့ငါတို့ကိုဆရာမတင်ထားဘူးတယ်လေရှင်အနန္ဒအလောင်းကြီးကဘာတသိန်း၄သိန်းကဘာတသိန်းပတ်လုံးပါရမီဖြည့်ကျင့်ပြီးတာတော့မှ၄သိန်းချင်မဟုတ်ဘူးเนาะဒါပါပဲဆရာကဘာတသိန်းပတ်လုံးပါရမီဖြည့်ကျင့်ပြီးတော့ခုဒီဘဒ္ဒကဘာမှာဘောရမမြတ်စွာဘုရားရှင်ရဲ့အလုံးအကျွေးရာသူကိုရတော့မယ်ပုဂ္ဂိုလ်နိနိနာနာပါရမီတွေပြည့်ပြီးတော့မှဒီ
lama, she ananda pigu yarome. Tabime chaka lama, pajulo milesuro, tuta eyamyazago, kesigera molo. Oh, look there, can time away. A pegu jari, a pega lula genole, mamiso ya pegua yau delay. Seboa yau de, noaboa yau de, nyaboa yau de. Any domboa lo mali? We say kaika kayarane, tinko kayarane. Eddie Lomiore, Gibetella, Viroma. Now Lubuwa of Yavari, Yajamaho, Mima Maho, Nabon Bando. Now Kajarole, Yajabua, Gutorone, Miana, and even a Mima Boari, Vaya, Viroma. Now Doma, Yajabua, Gianyari, you know. About the thing, Parmi Titare, Parmi Shini Pippi Mele, who looked Tareka, who wept him Kayara, really, who a Tari will let Titari. And yet this Amuya say what he yet, Macaune Sojo, Lesiama Pioca Tari, Tamarari, Yazuashi, Tari go Titana, Tari, Leao, Dovavi, Tari go, Machuno, no Babu, so be, a think the Tita, Pidoma, Shanti like him la. Mamma Senya, Tasso in Papia Domine, the monk and Manda Boshi. Okay, Juno, go out the Muyan Jump Unidaro, Mahopu. Dovadole, Sama Piodolo, Loba Doda, Mohalia, Junon Boyan, Joan Lare, a Kama, a tea the deep, Sasa Piore, a tea the deep, or how dare no? A tea the deep, Willa Biroma, Majulo Novavu, so Biro, Shang Chen Lite, a Kama, Eddie do the Papia Dale, so ye, the Ma Gamanda, Joan Lavi made Malo Pene, Shang Chena, Sama Tene, number day, the Mawasa, the Mane, the Ma Gamanda, the Kulondi. The Muanjao, Matude Dude. Julon lava dole, a tea the tea be shouting like de, the lava in Sayavit Japari. Okay, Titia Babi Suya, Namadongo, Alon Puzo Java Sushi, the Ma Aziwa Uzovano, at the Muanjao ne, Masses at the Mati Mami, at the Muanjao ne, Sessaindo. Wasi Dusiai Leba, Kaya Dusiai Dombaru Ma, Shang Jinje, the board. Hope you not, Mammy Sunya. Mammy say the Nana the Nanyashi. At the Muwan Jang is a sign, though, Soro. Mimi at the Muwan Jang the A coupure, Wasi Dusiai Leba, the Baba Nisuye Dolagao. Tomaho, Kaya Dusiai Domba, the Baba Nisuye Dolagao. Along bound of Dusiai got Quanabamla. Eddie Quanabare Matnapa, Domba Leba. Ni so ye dolagao, Mimi at the Muan Jang Punide, so vazo. Dapi ye Mimi at the Muan Jang di Juzi and Makin at the Muan Jang Boshe. Eddie do, Gogani Pido Makoko go let the deli, or Juzi and Makin at the Muan Janga, the Boado Wanwame, the Boado Chandame, Nabua Nautani Amaro, a penne ye ame, Sura would tea de lia. Mimi di, Swan and the Lout Dobby, Martinet the Nido. Dilo alone at the Muan Jama Pubabu. Taso ye, Eddie do the Eddie the Nick, Eddie the Yeti, Tama Aziwapia Dwane, shit. Okay, the Chodo do they are, Marty the Bat, shall me, the Chodo do lady, Marty the La, shall me, the Chodo do lady, Maswana in the Lau, Warren don't la Bello, the Chodo do lady, Ah, the Nipalo, the Chodo do lady, Dobabi, that lonely a local Maloto, who long was so long like Domi. Dilo the bomb you bore, Edo. Yes, Shang Shang, the La Shang Shang, don't La Shang Shang. That need long Shang Shang, that that long Shang Shang. At the Doozy I name ye saw me at the Muini de Doody. Do Shang light the mia, Kala, a door to my two at Repa Yadale so ye, the ma, Aziwa Yadavari, Mammy Sunya. The Matin and the Mandi at the Muan Jama Pure Doody, Shang Navashi. The Matonga at the Muan Jam Puni de Doody, Shang Nave Pipari, Babe Pio, Mammy Sunya, Doozy I Sura. Macaune, a chip, Macaune, a loti molo. Then nine them ya, shall nine day nine. Matu get out, fella, send you nine a gowns on Surago, Tita Biroma, show on nay on pa on, no nine javazi. Siamagani Biroma, so down be the not, Rami Sinya, Napido le Malupane, Lule, Massanga Pane Lule, Tito Marishi.
ပါမေဆွေများရှင်ဆ्याမတရားမယ်ဝိရဒိစေတသိက်သုံးပါးလီပြီးသွားပြီเนาะမနေ့ကဆ्याမပြောခဲ့တဲ့မဟာဘုရုမမင်းသားလီမှတ်မိလားရှင်အဲ့ဒီအကြောင်းလေးပဲနည်းနည်းမေးကြည့်မယ်လေဟုတ်ကဲ့ပါမေဆွေများမဟာဘုရုမမင်းသားလီအိမ်ရှင်မင်းသားလီပေါ့เนาะဒီအိမ်ရှင်မင်းသားလီဟာသူ့ရဲ့မဲ့သူကနေပြီးတော့မှာမဲတော်ရာမှာထားတယ်ပေါ့เนาะမိတွေဖြစ်တဲ့မိဖုရားငယ်ရဲ့အခန်းကိုရှင်ဘုရင်ကြီးရဲ့မ
ကနီးပြီးမဟုတ်လို့လုံဆောင်စရာကိစ္စများရှိရင်လည်းညွှန်ကြားပါဆိုပြီးတော့မှသူကနေပြီးတော့မှအလေးနဲ့ထားပြီးသွားပြီးပြောတဲ့အခါမှာပိုကတော့သူ့ကိုပါလို့လေခရယောင်းနေသွေးဆောင်နေကမကုံအာယုံနဲ့ပတ်သက်ပြီးတော့မှပြောပါဖို့အတွက်ပေါ့နော်သူ့ကိုတိုက်တွန်းနေမမီးစစ်များရှင်အဲ့ဒီခါကျတော့သူကဟလာမိဖုရားရဲ့အလိုတိုင်းလက်ပြီးတော့လုပ်ခဲ့လားရှောင်ကျင်ခဲ့လားရှင်ရှောင်ကျင်ခဲ့တယ်နော် ဒါဆိုရင်ဆရာမမိပါမယ်သူရဲ့ရှောင်ကျင်မှုဒီတမဝါစာလားတမကမန္တလားတမအာဇီဝလားဆိုတာဆရာမကိုဖြစ်ပေးပါလားရှင်။တမတမတမမင်းစင်ညာတမဝါစာဆိုတာကတော့ဝစီဒုစရိုက်၄ပါးနဲ့ပတ်သက်ပြီးပါလို့တာလေရှောင်းနာဒါဆိုရင်အခုကကာမဂုဏ်ကိစ္စဆိုတော့ကာယဒုစရိုက်နဲ့ပတ်သက်တယ်မလားဒါဆိုရင်နံပါတ်၁မဟုတ်ဘူးပေါ့တမမင်းစင်ညာရဲ့နံပါတ်၂ တမကမန္တာအသက်မွေးဝမ်းကြောင်းနဲ့မဆိုင်မဆက်ဆိုင်တဲ့ကာယဒုစရိုက်၃ပါးကိုရှောင်းတာရှင့်နံပါတ်၃တမအာဇီဝကတော့အသက်မွေးဝမ်းကြောင်းနဲ့ဆက်ဆိုင်တဲ့ဝစီ၄ပါးကာယ၃ပါးကိုရှောင်းတာရှင့်အဲ့ဒီတော့နံပါတ်၂နဲ့နံပါတ်၃ဘာဖြစ်မလဲရှင်နံပါတ်၂ပါဆက်ဖြစ်ပါမယ်နော်ဘာလို့လဲဆိုတော့ဒီမဟာဗြဟ္မမင်းသားလေးက ဒီလိုကိစ္စတွေနဲ့ပတ်သက်ပြီးအသက်မွေးဝမ်းကြောင်းပြူတာမှာမဟုတ်ဘဲဟုတ်ပြီနော်အဲ့တော့ဘာပဲဖြစ်မလဲနံပါတ်2တမကမန္တာရပြီလားတမမင်းစင်များရပြီနော်โอเคဒါဆိုရင်တမမင်းစင်များရပြီနော်နောက်တစ်ခုတက်ပါမယ်နောက်တစ်ခုကတော့ဘာလဲဆိုလို့ရှိရင်နံပါတ်ခန်းငယ်အုပ်စုပဲဖြစ်ပါတယ်โอเคသူတွေလားလဲဆရာမတွေတွေမှာဆွတ်ဆွမ်းရှိပါဆရာမတို့ကျင်ဆွမ်းရှိပါလားရှင်အားရစမ ရှိပါရစမရှိလို့ရှိရင်မြုပ်လေးဖွင့်ပြီးပြောပေးပါဟုတ်ရှိပါရစမရှိပါရစမရှိโอเคဆရာမကိုအပ္ပမညာစေတသိက်နှစ်ပါးပူဇော်ပေးပါနော်ဟုတ်ကဲ့ပါရှင်အပ္ပမညာစေတသိက်နှစ်ပါးဤဝိအိမြအတိုင်းရှိပမာဏမထသတ္တဝါပညာ၌အာယုပြုသောစေတသိက်နံပါတ်၁ကရုဏာဒုက္ခိတသတ္တဝါပညာကိုအာယုပြု၍သနာခြင်းသဘော အမန်းနှင်းမုဒိတာဒုက္ခိတသတ္တဝါပြညတ်ကိုအာယုပြု၍ဝမ်းမြောက်ခြင်းသဘောဟုတ်ကဲ့ရပါပြီရှင်ဟုတ်ကဲ့ရပါပြီရှင်နမကငယ်အပ္ပမညာစေတသိက်နှစ်ပါးဟုတ်ပြီနော်အပ္ပမညာစေတသိက်နှစ်ပါးဆိုတဲ့နမကငယ်အုပ်စုကတော့ဘသူတွေလဲဆိုရင်ကရုဏာနဲ့မုဒိတာပါတယ်ဓမ္မမင်းစင်များရဲ့ โอเคธรรมมิสิมยาชินอัตตมิญญาเสตะเต็งนับไปได้เปรียบเลยโอเลอารมณ์ผัดจีบาอีเวอีมยาอตั้งเฉยประมาณมะทาตัตวะปัญญะไนอายุญปุตโตเสตะเต็งเดธรรมมิสิตินันตะตินันตะมยาชินเสี่ยมารุเรียตะคาเตียนจ้าลุชินยินมิตรตาริทาจาเดกรุณาริทาจาเดมุฑิตาริแลปวามยาพี่รอทาจาเดหอบพี่เนาะดีโลริทาเดเนี่ยมา တခါလေကြားလို့ရှိရင်အတိုင်းအရှိထားတယ်အကန့်အသတ်တွေထားကြတယ်လေ။အော်အဲ့ဒါကိုမိသားစုမို့လို့ဒါကတော့ဘာဖြစ်လဲကိုယ်ဆွေမျိုးမို့လို့ကိုယ့်ရက်ွက်မို့လို့ဒီလိုမျိုးလေးတွေလေကိုယ်နိုင်ငံမို့လို့ဒီလိုမျိုးလေးတွေရှိကြတယ်။အခုဆရာမတင်မဲ့အပ္ပမညာစေတသိက်နှစ်ပါးမှာပါဝင်တဲ့ကရုဏာနဲ့မုဒိတာကိုတော့ထားမယ်များမယ်ပွားမယ်ဆိုရင်ဓမ္မမင်းစင်များကိုမိသားစုလေးကိုချစ်တဲ့ခင်တဲ့သူပဲ နောက်ပြီးတော့ကိုယ်အတိုင်းဝိုင်းကိုယ်ပတ်ဝန်းကျင်ကိုယ်ရက်ွက်အစရှိဒီလောက်ကလေးပဲကန့်တက်ပြီးတော့မထားပေးနဲ့တဲ့အတိုင်းအရှိမရှိမမေဆွေများရက်ွက်ကောနိုင်ငံတိုင်းရောနိုင်ငံရောနောက်တစ်ခါကြားလို့ရှိရင်နိုင်ငံပေါင်းများစွာဤကပါဤဆက်ကြဝလာကပါမှာရှိတဲ့တတ္တဝါတွေအားလုံး၃၀တပုံသားတွေအားလုံးအပေါ်မှာကရုဏာတရားနဲ့မုဒိတာတရားကို ထားပေးပွားပေးညာပေးပါတဲ့เนาะအဲ့ဒါလိုမျိုးအတိုင်းရှိပမာဏမထားဘဲတတ္တဝါအလုံးအပေါ်နောက်ဆုံးနှစ်ချုပ်လိုက်မယ်တတ္တဝါတွေဘလောက်များများ၃၀တဘုံမှာမရေမတွက်နိုင်တဲ့အနန္တပုဂ္ဂိုလ်တွေဘလောက်ရှိနှစ်မျိုးခွဲလိုက်ရင်တော့ဒုက္ခိတတတ္တဝါနဲ့ဒုက္ခိတတတ္တဝါ
ဟုတ်ပြီနော်တုခိတတ္တဝါဆိုတာအပေလေးပုံသားတွေပါဒုခိတတ္တဝါဆိုတာကတော့လူပုံနတ်ပုံဇမဘုံသားတွေပဲဖြစ်ပါတယ်ဤစัจ ကလစီတသိတိဖြစ်သွားစေနိုင်ပါတယ်ဓမ္မမင်းစေတနနာတနန်းသူများနံပါတ်1ကတော့ပါပါလဲဆိုတော့ကရုဏာဟုတ်ပြီနော်ဒုက္ခတတ္တဝပြည့်ညက်ကိုအာယုံပြုရင်တနာခြင်းသဘောတဲ့နေမုတိတာဒုက္ခတတ္တဝပြည့်ညက်ကိုအာယုံပြုရင်ဝမ်းမြောက်ခြင်းသဘောဟုတ်ကဲ့အဲ့တော့ဓမ္မမင်းစေများဘာကွာချားချက်လဲဆိုလို့ရှိရင်နံပါတ်1ကဒုက္ခတာနံပါတ်2ကဒုက္ခတာ Hobi, နောက်တစ်ခါကြားလို့ရှင်ဘာကွာချားသေးလဲဆိုရင်နံပါတ်1ကတနာခြင်းသဘောနံပါတ်2ကတော့ဝမ်းမြောက်ခြင်းသဘောဟုတ်ပြီနော်ဒါဆိုရင်ဆ्यामတို့ဒီအဲ့ဒါလေးတွေကိုဟိုက်လိုက်တာထားနော်ဒါမှမေးစင်များဒါဆိုရင်ဆ्यामတစ်ခုချင်းစီရှင်းပါမယ်နံပါတ်1ကရုဏာဒုက္ခတတ္တဝပြည့်ညက်ကိုအာယုံပြုရင်တနာခြင်းသဘောတဲ့ဒါမှမေးစင်တနန်းသားတနန်းသူများရှင်ဒုက္ခတတ္တဝပြည့်ညက်ဆိုတာက အပယ်လေးပုံသားတင်တာမကဆ्यामတို့လူပုံမာတွေမယ်ကြည့်ကြည့်ပါဦးဘယ်လိုမျိုးနှိုင်းရှင်လိုက်ရမလဲဆိုရင်အနှစ်ချုပ်ပဲပြောပြလိုက်မယ်နိမိနဲ့နှိုင်းရှင်လိုက်တဲ့အခါမှာမိမိထဲစီးပွားရေးတော်၎င်းနောက်တစ်ခါကြားလို့ရှိရင်ကျမ်းမာရေးတော်၎င်းနောက်တစ်ခါကြားရင်လူမှုရေးပညာရေးအဆရှိတဲ့ပုံနော်အရေးအရာကိစ္စတွေအားလုံးမှာကိုယ့်ထက် နေကြနေတယ်နေပါနေတယ်ဆင်းရဲနေတယ်ဒုက္ခရောက်နေတယ်ဆိုလို့ရှိရင်အဲ့ဒီသူတွေကိုအာယုံပြုတ်ပြီးတော့မိမိရဲ့တန်တန်မှာတနာကျင်တာတဲ့စိတ်ကလေးသူကြုံတွေ့နေတဲ့ဆင်းရဲဒုက္ခအမျိုးမျိုးကနေဒါမှမဟုတ်လဲဆင်းရဲဒုက္ခသူကြုံတွေ့နေတဲ့ဆင်းရဲဒုက္ခတစ်ခုခုကနေလွတ်မြောက်စေလို့တဲ့စိတ်စေတနာတွေတပွားပွားဖြစ်နေတယ်ဆိုရင်အဲ့ဒီလိုဖြစ်နေတဲ့သူရဲ့တန်တန်မှာဘာဖြစ်နေတာ
ပါဖြစ်လေစီးပွားရေးလူမှုရေးပညာရေးကျန်းမာရေးအသိဉာဏ်ပညာအစရှိသည့်အရာရာမှာနှိမ်ပါနေတယ်ဆိုရင်အဲ့ဒီနှိမ်ပါတဲ့အပေါ်မှာတနာကျင်တာတဲ့စိတ်ကလေးထားပေးပါတဲ့ဒါအပြင်သူကြုံတွေ့နေတဲ့ဆင်းရဲဒုက္ခအစရှိတဲ့နှိမ်ပါမှုတွေကနေလွတ်မြောက်စေလို့တဲ့စိတ်စေတနာလေးထားပေးပါဒါဆိုရင်ကရုဏာဆိုတဲ့ ကောင်းနေကုသိုလ်စေတသိက်ကလေးဖြစ်နေပါပြီဓမ္မမေဆွေများရပြီနော်ဟုတ်ကဲ့တခါတရံကြရင်ကရုဏာအတုဆိုတာလေဖြစ်တတ်သေးတယ်ဆင်မရဲ့ကရုဏာတော်မှာအတုရှိလားရှိပါတယ်မိမိနဲ့နီးစပ်တဲ့သူမိမိချစ်ရတဲ့သူနောက်တစ်ခါကြားလို့ရှိရင်မိမိရဲ့ဆွေမျိုးသားချင်းပေါ့နော်သူတို့တွေမှာတစ်ခုခုဆင်းရဲဒုက္ခကြုံလာနေဆိုပါစို့အဲ့ဒီလိုကြုံလာတဲ့အခါမှာတော့ဓမ္မမေဆွေများ တနာတဲ့ကရုဏာတွေနာမကအဲ့ဒီဆင်းရဲဒုက္ခကြုံရကောင်းလားဆိုပြီးတော့မှပူလောင်နေတာတောကပရိဒေဝတွေပါဖြစ်နေတာဆိုရင်တော့ဓမ္မမေဆွေများအကုသိုလ်ရောသားပြီးမဟုတ်ဘူးလားပူလောင်တာတွေတောကပရိဒေဝတွေဒီအကုသိုလ်တရားတွေမဟုတ်လို့အကုသိုလ်ကနေပြီးအဲ့ဒီအကုသိုလ်တရားနေရာနေပဲကရုဏာရောင်ဆောင်တတ်တယ်လေအဲ့ဒါကိုဆရာမကရုဏာအတုလို့ပြောတာပါကရုဏာမဖြစ်ဘူးမဟုတ်ဘူးဖြစ်တော့ဖြစ်တယ်ဒါပေမ
ကျမတို့မြတ်စွာဘုရားရှင်ရဲ့စိတ်တော်မှာတတ္တဝါတွေအားလုံးပေါ်မှာဘယ်လိုစိတ်မျိုးလဲဆိုတော့
Mahagruna Bhavana Zen lo kore emetan chi ma re ehi Mahagruna sait paw no a da ne jwa lan daw mu da phit par le no okay naw tuk khu tet me shin dhamma me sin nya ne mudita dukkhita tattawa pinyet ko ayon pyu ye wan myaw chin tabaw le dukkhita tattawa dukkhita tattawa so ro dhamma me sin nya ye hala lu paw da nan paw da pyama paw da ri a lo dukkhita tattawa lu pyo ja de le Okay, ero siama ni biro ma dilo tukhita tattwa re na ma ka mimi ye pawin chin ma shi de po no ela lu lu chin asa shi ye pogo ri daw ma mimi ne nai shin lai le nai shin lai lo pogo ai pogo ti yaw di mimi the pogo ti yaw di pogo de su di hala asa shi di phin paw no ai pogo ri di mimi ne nai shin lai lo mimi the lu mu ye si bwa ye pinya ye jamma ye ati nyan pinya asa shi de ya di ma Talone, so yen talone, boma, manalura, nabido, manetta, dilo muri, mayazi, genam, a pisi, genam, muri, mepene, wemya went up to be da muro, alu colle suro, mutida, lucorino, alumio talon dare, a boma, gogani bido, oh, hella, tua, tu ye ganya oria, tu ye bono, take up you get it. Gani diboama butare, ganya muriari, dilumio talonave, dotetave, jibarave, chandarave, so they say clean it. Wemya wanta, nette genamu kipirago, palu colle, so ye, mutida, lo corino, mamisinia. Okay, mamisinia, she, mutida, tu lile, winter padide, edagado blumule suro, mimine nisate du, mimi chiare du, tapiro mimie, mitazu. Turore, jiware, dotete, amyene, solushele, wemyaute, mutida ne adu, the chua wanta yunenamaka, a yang over pioni shuini rorabe, a yang over mami swimya, amly wanta lun solum ye da machare, suramurile, she did ele, ari kajarole, mami swimya, ala chicken yinni mu, and I love a lady, padwa pido, eri se cleane, chitata molu, tugale, erima, Moody dare ma bono, moody da pitar of money, moody dare mabe, so so a loba the bolly, chicken dread dare, then not the bolly delay, so pet bar up chit dead dread out, and I'll moody da a do lo solo jim to barry, the game moody da city, lulu chuchu, did I leave it? Hella, oh, then not loba ma bavine, when ya went da, chippeed on you bono, mammy senior, okay ba, the solution ye, Siamadi, a coo. The minya said the thing about your de bane babu tin bida vile, Gruna ne mutida. Okay, the campion so chimeshe, Gruna, dokita tatawa pinya go ayon puye, the naje, the ball. Okay, mutida, dokita tatawa pinya go ayon puye, one yao chin, the ball. Mami senyashe, Samaru Gruna rungale, two jong duniare senya dokane pata biroma, Samaruria. Poma the nare genare, disay to carigani bidoma, Nimia lumia sejin emala. Era garo, Gruna, look your gedalo, Mutita mallet, mammy say, Yaga, to the bachanta, Chiwa dote, almi nirane pate bidoma, Wamia wenta, chipin idolo. Oh, do ye, Chiwa jin dote jin chanta jin, a sashi radiale. A mere a sweet tita mazi, so they say clipchenaye. The center the same, yet it. Mine. Grunari, Moody Daddy, Chitabo, Siamaro, the Mamma Seruria, the Boate, the Boat, the Sente, the Sint, Yin the Ten, Yin, Paramidile, Yin the Tit, Chinchin Jarim Mopula, Leshi Boate of Duma Manija Chimuli, the solution ye, Dilo Boa Muri, Yashi, Bansan Chine solution ye, Akusiamate, Netopena, say the day day, Mimi at Dandama, Shane out, Dway out, Pit out. Josa, you are me, Rami Sinya. Tea dying up, tea on lome, tea on lome, tea die, hello. I am a sick on time and a long time, a pioneer unit, Lulu Pilaram, hope in it. A Jawan Joe Council go, teacher Nale, and I met Dilo Bidamarigo. Tete when we, then you lay land along to engine. Lina Jin don't jin up, Timpono, and Siamarudima. Thou shalt sussan yem ye, I say Nakan Kudori, Pieta on lo, Josa two down. လောက်ဆောင်တင်နေဆိုတဲ့အကြောင်းလေးကိုလည်းဆရာမပြောပြလိုပါတယ်ဓမ္မမိတ်ဆွေတွေလည်းကြိုးစားလောက်ဆောင်ကြပါဒါဆိုရင်ဓမ္မမိတ်ဆွေများရှင်ဂျမဆိုတရားလေးပါးကြားဘူးကြတယ်မဟုတ်ဘူးလားဆိုကြည့်မယ်နော်ပါဠိပါလေမေတ္တာကရုဏာမုဒိတာဥပေက္ခာဓမ္မမိတ်ဆွေများဂျမဆိုတရားလေးပါးခုဆရာမတင်တဲ့သောပနာစေတသိက်စုစုပေါင်း25ပါးထဲမှာပါလာရှင်
Palashin, Parino, Mamisimia. Okay, a c o t e like t Grunane, Mutida, a p i Manega, t e like t Pavale, Adota, Adota, yes, a n j i m b e k a Mita, Hopino, Manega, t e like t Tatra, Missa Tata, Edaga, Bale, Upeka. Tasolution, Jemasotia, Livale, Ditovena, Sita, they did him, Para Molo, Jemasotia, Liva, who sweat of Lanelli, Georgia. Jamajini, gentone, Jemasotia, Liva, Upiopiavashi, Mita, Guruna, Mutita, Upeka, Yabino, Ramisimia, Sema Mime, Jemasotia, Locore, Napiro, Tania, Timpono, Jama, Wihara, Dialo, Core, Jamajini, Nere, Nate, Gentone, Gitia, Liva, the Jamajini, Gitia, Livan, and Nita Yamala, Lupo, Kurio, Siamaru, the Mami, Sidio, Mani, Tain, Temula, Machendon, Temula. နေထိုင်ကျင့်သုံးတင်တာပေါ့ရှင်မမေစင်များဒါဆိုရင်ဆရာမကနေပြီးတော့မှဒီလိုမျိုးပြင်မဆိုတရားလေးပါးနဲ့နေထိုင်ကျင့်သုံးတဲ့အတွေ့ဘလို့အကျိုးတရားရတယ်ဆိုတဲ့ဓမ္မပဒအကြောင်းအရာလေးတစ်ခုအချင်းပြောပြပေးပါမယ်ဒီလိုပါရှင်တာယာကုံရွာမှာဆရာတော်ဦးအဖေရမထေဆိုတာရှိပါတယ်ဦးအဖေရမထေဟုတ်ပြီနော်ဆရာတော်ဒီပိဋကတ်သုံးပုံကို ကုန်စင်အောင်တက်မြောက်တယ်မမေစင်များဒါအပြင်စာချစာတင်တန်ခါများစွာကိုလည်းပိဋကတ်တော်တွေကိုပို့ချတင် जा ပေးရင်းနဲ့ဝင်းနီးတော်နဲ့အနီးကျင့်ကြံနေထိုင်တဲ့တိလသမာဓိပညာနဲ့ပြည့်စုံတဲ့ဆရာတော်ကြီးဖြစ်ပါတယ်ဟုတ်ကဲ့မမေစင်များဒီဆရာတော်ကြီးကိုအင်မတန်မှကြီးညိုတဲ့ចောင်းတကားကြီးတူဟာဆရာတော်ကိုဆွမ်းအစရှိတဲ့ပစ္စည်းလေးပါးတွေလှူဒန်းယုံနာမကဒါအပြင်သူဟာနေ့စဉ်နေ့တိုင်းဝါရင်းကာလက
ซีโร่กูยูยูแต่ส่งจริงแต่ส่งจริงหลุดามีมาหกเป็นเนี่ยไปองไลจีองไลจีทูยี่อันนี้องไลจีทูไลจีโอเต้เต้ชาชาเซโซบีโอเต้เต้ชาชาปอนอ่ะอันนี้มาเต็งกันยังโมยูเปลี่ยนมีโรมาซีโร่กูชูบาร์เร่เด็ดอันนี้ลุงยูนี่เส้นเนี่ยตาชูบาร์ตัวเลยซีโร่รู้ยังจังหัวตัวไลบีส่วนยังซีโร่จีไลเนี่ยเต็งกันอันตั้มมาเลยอันเต็งเต็งเลยตะขาดยังจังอีกขั้นนั้นเลย แล้วเนี่ยเราเสียโรบูแต่เรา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 
ตีเดียวเสียมาโรด้วยที่พี่มาเยอะดูเสียเราจำบอกว่าดูเดียวไปอุจิเทนมีรถเส้นลาดตีรอดาวเองที่ที่ช้าๆที่ไรก็มาแต่ช้าดูมาหกเดือดตู้เองปีนากะอู้หันป่าสุรีดูพี่นี่ดาวโอ้เลสเซตต์ดอกงาลูดเดียวติงงานไปอุดีโก้ทิ้งงานเท้าเช่าโคอยู่นี่ดาวโมลุเสียเราเนี่ยตั้งการอดีมาคู่ลุงยูติงงานกลางกลางโมโมมาเสียมียาลาโก้สุบีรอมาแต่เล่าดังเช่นลาดตะโคสุบีรอมาอดีมาบอกเราจังเด็กกะตัวอาคงเวลาจีเดียวเอริตะโคเตี้ยวเวนลงมีรอมาพามีรอ
ไล่เจ้าไล่ย้ายไล่แน่ไล่ตะนอกนี้เนี่ยทุ่ไล่ลงตัวราเวดามามีเสียเนี่ยโกลงเล่ผู้ผู้ยาวมีတော့มาไอ้นี่มาอญูเมดิซวยไปตะติเล็ดตัวออตะโคอ่ะตะติเล็ดตัวได้ขาจ้ะรอไอ้นี่มาตุ๊เสกกะบะโลมาเท็งเท็งโลมันไหนเนาะล่ะဖြစ်တယ်ด้วยดีตะโคโหแม่หลอกตาหลอกซ้อมมาเมย์สุบีတော့มาตะคาได้ตู้โกตกตันจริงโกซวยตัวได้ ชีโรมาตกตันมาลูเรเตเดขาจายเฉ็ดๆแม่เมี่ยวดาริมีตึนโจดาริกูเต้นดาริไม่รู้เพตกตันมาเป็นลาลาพี่တော့ปုံท้าลิสิเดไอ้นี่တော့ตูก็หนีพี่တော့มาตะโคอู้หันบ่าวซอซอว่าเตท้าเดลูเตอะล้องนี่เดอ่ะปอนเนาะไม่ปုတ်เตเดลูเตอะล้องตะคองเนี่ยปูพี่တော့มาโจ้ฉีท้าไล่เดเดธรรมมีสุเนี่ยปูพี่တော့ฉะหลอกชิ้นเลฉีท้าเดพี่တော့ดีขณะโกจิ้นเลจ้อจิ้นปูพี่တော့มาฉีท้าพี่တော့มา ဒီတခိုးကိုဒီလိုထားခဲ့မယ်ဆိုပြီးတော့စွန့်ပစ်ခဲ့လိုက်ကောစွန့်ပစ်ခဲ့ပြီးရွာတဲ့ကိုပြန်လာပြီးတော့ရွာတဲ့ရသူတွေကိုခေါ်ပြီးတော့ဘယ်လိုပြောလဲဆိုတော့ဒီညရွာတဲ့ကိုဖူးရောင်ညုံမဲနေတဲ့ဘလူးတကောင်လာလိမ့်မယ်ရိုးရိုးလာမှာမဟုတ်ဘူးเนาะလူတေအလောင်းကောင်ကိုထမ်းပြီးတော့มาလာမှာ
ก็เป็นตัวว่าเป็นว่าลูกเบี้ยวไปตะการีพ่นขายยังลงมาไม่พ่นไปเนี่ยพ่นไปเนี่ยอีบลูซ่าขันยามไม่รู้เบี้ยวหรอยาเรียลูเรียเลยเจ้าแล้วมีรอมาอันนี้มาโกอีมาโกบ่เนาะลงชงชงตีชาตะการีเป็ดปีนี้จ้าละบ่ยาตะการเราเลยจ้าโยสาวสาวเบี้ยวเลยตะการจอบ่เนาะตะการจอตะการจอเราเจอเลยขันจ้าเราอู้หันปากกะตะที่ยาเรา ตีเลยยาเราสาวสาวลูเตล้างกองนี้เนี่ยแหละปูฉีทาเปปั่นวินเจนนี่จี้ไล่ตอลูลูเตกองนี่ลูเตอะล้างเนี่ยถ่ไล่อะดิมาเลยแม่เจ้าแล่ช่วยซี้ดิเปลี่ยนบลูมาเลยมะเนยเอ็งโกเปลี่ยนเมลุดอเลยปูฉีทาเดลูเตล้างกองนี้อ่ะบลูมาควาลุไม่อ่ะล่ะผิดแต่ด้วยจ้ะนอกซ้ออะดิลูเตล้างกองนี้โกเวเจ้ามาปูเยจีเนี่ยคงซ้อคงซ้อคงซ้อเนี่ยยาเดโหยောက်ลาดอราเว ยောက်ลาပြီးတော့သူ့အိမ်ကိုသူအရင်ဆုံးဝင်ပြီးတော့မှသူ့အိမ်သားတွေကိုခေါ်တကားဖွင့်ခိုင်းတာအိမ်ရသူတွေကလည်းလုံးဝမဖွင့်ပေးဘူးပေါ့နော်ဘလူးလာတာပဲဖြစ်မယ်နော်ဘလူးလာတာပဲဖြစ်မယ်ဆိုလုံးဝမဖွင့်ပြီးတော့အချီးကျဲဒုက္ခဆင်းရဲတွေရောက်တာပေါ့ဒီမှာမေးဆွေများရေဟုတ်ပြီအဲ့လိုနေပဲနောက်ဆုံးကြတော့ဆရာတော်ကိုသွားပြီးတတိယရတယ်သွားပြီးတတိယတော့ဆရာတော်ကျောင်းကိုပဲခုံဆောက်ခုံဆ
chida. Uhan bao dwirorawe. O pima pia li mao han ba ye so biro ma. Checheme arima lude langa ngu pio tania ma pi. Biro uhan bao yimu cho. Yimu cho biro ten sendare kama jambo uko biro ma. Mongyenzi de le mi te te cha cha ning ne pi ni ro re de. Mami se mia shi. Siaro di nagu re ga. Tura ba po ma kaunzi lo je. ချစ်ချင်းမေတ္တာတွေလည်းအပြည့်ရှိပါတယ်။ကောင်းစီလိုချင်းချစ်ချင်းမေတ္တာပြည့်ရှိတယ်ဆိုတာဆရာမတင်ဆရာမဆောဆောကပြောတယ်ပြမဆိုတရားလေးပါးတွေကဘယ်ပြမဆိုတရားပါလဲရှင်မေတ္တာဖြစ်ပါတယ်နော်သူတပါးအကောင်းစီလိုချင်းချစ်ချင်းတဘောသူတပါးရဲ့အကျိုးစီးပွားကိုလိုလားတော့တဘောဥဟံပါကဒီလိုမျိုးလာလာခိုးနေတာကိုလည်းဆရာတော်သိတယ်ငါကြောင့်ငါပိတ်အုပ်တွေကိုခိုးတယ်တခိုးရယ်လို့သဘောမထားဘဲနဲ့အခုလိုမျ
นับพี่รอเอริเซียกันนี่ลุงยาวสิรู้เลยเสียดติดติดเลยพี่ปอนี่บาร์เลยแต่ถ้าส่วนเสียเรามาพี่ปอนี่เลยเสียดติดติดกูเปลี่ยนจีบเอาบาบาเลยสิกรุณาเขาพี่เนาะเสียเรามาพี่นี่ละดิเมตตากรุณาแต่โน้นเนี่ยเว้ยมาไม่เสียเนี่ยตะโคกูเปลี่ยนจุนี่เลยเชิงตัวด้วยมามันเนี่ยโมลินเนาะเจ้าหน้ากากตะโคกูไล่ชาระเป็นมามันตุยกูเสียเราเจ้าหน้าเลยยาวกูเสียเราก็เราอุ้มมาไปสู่เจ้าบ่เต็มพี่รอก็รอละ อู้หันป่าวจ้าจ้านานาปิ้วซุนี่ล่ะตั้วตุ่ยรอล่ะเว้ยตุ่ยแล้วตุ่ยอ๋อเสียรอก็นี่พี่รอมาอ่าไอ้หลุปิ้วซุนี่เนี่ยค่ะมาเสียรอพะเสียรอพะถ้าบ่าลุ่ดาเลยพะดีตะโคบ่เสียรอก็ดีโลမျိုးปิ้วหมู่ไปดล่ะพะดีตะโคบ่เสียรอพะก็ส่งมาเย่นำมาลุ่ดอบ่าวหลุปิ้วไปแม้ไม่มีก็จีดอกสุเปลี่ยนมีโคนี่พ่นนี่ลุ่นนี่อู้มาเว้ยมียิ้มป่ายิงอ่ะเราช่างเนี่ยดีโลตะโคမျိုးก็เสียรอยอดตะเวมะเสร็จสั่นเ
အဲ့ခါကျတော့ဆရာတော်ကအေးအေးချင်းတခွန်းချင်းပြန်ပြီးတော့မှမိမာတယ်ကျောင်းတကာဓမ္မမိတ်ဆွေတို့လည်းသိချာနားထောင်ကြည့်နော်ကျောင်းတကာသူတော်ကောင်းဆိုတာသူတော်လာအောင်လို့ကိုကကောင်းပေးရတာကိုသူတော်ကောင်းလို့ခေါ်ပါတယ်တဲ့ပြန်ပြောကြည့်ပါရှင်သူတော်ကောင်းဆိုတာသူတော်လာအောင်လို့ကိုကကောင်းပေးရတာကိုသူတော်ကောင်းလို့ခေါ်ပါတယ်တဲ့ဓမ္မမိတ်ဆွေများရှင်ဟုတ်ကဲ့သူတော်မှကိုကကောင်းနိုင်တာကသူတော်ကောင်းအစ်စ်မဟုတ်ဘူးတဲ့သူတော်မှကိုကကောင်းတယ်ဆိုတာသူတော်ကောင်းအစ်စ်မဟုတ်ဘူးတဲ့ပါရရင်နားကြိုက်မယ်ဆိုတာလူမိုက်တွေရဲ့အလုံးကွက်အခုလိုမှားယွင်းတဲ့သူတွေအပေါ်မှာတီးခန္ဓာကိုပဲဖះရှင်ကချီးမွမ်းတော်မူပါတယ်ចောင်းတကာရဲ့ဒါကြောင့်မို့လို့ចောင်းတကာခိုးတယ်ဖွဲ့တယ်ယူတယ်နှိုက်တယ်ဆိုပြီးတော့မှသူ့အပေါ်မှာရံညိုးတွေမဖွဲ့ပါနဲ့တော့ကဲကဲမောင်ဟန်ပါကလည်းကျောင်းတကာကငါ့ကိုဒီလိုနှိပ်ဆက်တယ်ရိုက်တယ်ပုတ်တယ်ညှဉ်းပန်းတယ်ဆိုပြီးတော့မှရံညိုးပြန်မဖွဲ့ပါနဲ့တော့တင်းတို့နှစ်ဦးတဦးနဲ့တဦးအချင်းချင်းရံညိုးတွေခြေပြီးကောင်းကောင်းမွန်မွန်မေတ္တာတရားကရုဏာတရားနဲ့နေထိုင်ကြပါကွယ်လို့ဆရာတော်ကမိန့်တဲ့အခါမှာကျောင်းတကာကလည်းဘာမှမလျှောက်တာတော့ပဲနဲ့ဆရာတော်ပြောတဲ့စကားကိုပဲနားခံရင်ရိုးရိုးတေးတေးကြော့ပြီးကျောင်းပေါ်ကနေပြန်ဆင်းသွားပါတယ်ဓမ္မမိတ်ဆွေများရှင်အဲ့ဒီခါကျတော့ဆရာတော်ဟာအခိုးကိုဒီဓမ္မမိတ်ဆွေများမှားပြင်ပါမယ်ဆော့ဆော့ကဥဟံပါကိုဒီเจ้าမှာပဲဆက်ပြီးတော့ညီစီတဲ့ဟိုဆော့ဆော့ကပေါ့နော်ဒံယာနာတရားလေးပျောက်တဲ့အထိ
เนี่ยเราเลยนี่ยอแกมองหันไปเอ็งเปลี่ยนโลกเปลี่ยนโลกยาบีสุดแล้วข้าจะรู้หันไปกับพ่อเลยสุดแล้วเสียรพยาที่พี่รอกะคุณลุงมีเสียรพยาพิสูจน์โลกันไปรู้เปลี่ยนเลยพี่รอมาเจ้ามานั่นทุพี่รอในกาลจิมพ์ไปเลยที่พี่รอดีเสียรอยเอ๋อส่งอำมาพิสูจน์เดียจ้ามาไปรู้ด้วยมีเลยสุดแล้วงาหายังโอ้สู้เก็บไม่เก็บยังเก็บเลย คู่บ้านละงาจะเล่าสู้กันไม่เคยยังเก็บเสียรบเสียสิ่งเดียวจริงๆพันพันคู่กันละมาง้าบอกมาคุณลูกที่แข็งมีที่ลูกเสียสันในนี้ละโอ้เสียรู้ฮะเอ็มตันโตละเลยงาเลยที่ลูกเล่าเดี๋ยวจะไปมาเล่าเช่นเอาบุสบีแต่พี่รอเลชีตะปัวกันนี่นะเพราะว่าเปียงตะลูกขันสามีเย่แต่พี่รอมาเก้าเนี่ยเล่าเดี๋ยวส่งเย่จะหันวุ้นเช่นในสิ่งตะปัวว่าจะไปเลยวุ้นไปว่าพี่ลูกชอบเด็ดมามีเสียงเสียงเสียรู้ดี ตู้โตเอาลูกกูก็กางไปไล่ด่าเขาลาเช่เขาเดี๋ยวเนาะอู้หันบ้ามากางลงงานเลยมากางมุสุรามีลงว่าไม่ใช่เวเน่ตู้กางกางมากางกางกูก็กางไปด่าบ้าตู้โตลาเอาลูกกูก็กางไปไล่ด่าคุชิบ่าวอู้หันบ้าดีลงว่าลูกกางเสกลูกกางอัตุนเพียดตัวบีรอยังเวดเลยอีรอเดียร์ทำอะไรกูทำไมเสียงนี่นี่ยันยะแต่เวก้าเดียร์เนี่ยดูโจซาอาทอลไล่ด่าไม่จ้าไม่เต็มมาเวยังหันด่าไม่เที่ยจีแต่สุนเพียดตัววารอเลยเด้ เฮ้เอ้าว่าเสียอีเนาะตะโคเพราะว่ากันนี่ป้าพี่ตัวอะไรยังหันหน้าไม่เที่ยจีพี่ตัวละบ้ามีสิ่งเดียวนั่นเดียวนั่นดูมีอาชีพยังหันหน้าพี่ตัวเรศัวร์ที่จะบอกมาเว้แต่เราเจียงเนี่ยชัดเจียงยังหันหน้าพี่ดามีพบปั๊มละมาพบปั๊บบุเพราะว่าบ่าวบ่าวมีอาสาการที่สิ่งเกเรป้ารู้มีดักขันนี่เลยมีอาสาชิมาบ้าตัวป้าตัวเลยพูดทุสินีเพราะว่าเราเจ้าเสียกลางเลย ยังหันหน้าพี่เราเอาปารมีกุดูกันนี่ปาลาบาโดเลยเว้แต่แม้แต่พ่อมาไม่อยากดีเด็ดพูดทุสินเพราะว่าดีอันนี้มีพลังเบลเนี่ยเปียงเลยเผาเปลี่ยนแต่ปุญญาที่เพราะว่ามาจีว่าโอ้ไปโอเดโวโคไลยังซาไลแต่นั้นเนี่ยโวโคไลยังซาไลเนี่ยแต่แค่โวมาเก้าเนี่ยเอากุดูกันโวจูหลงนี่ละเนาะเสียรอกาตาตัวโวคนหลอดที่ขันเจมไม่พิวอะไรมาสร้างชาวผู้โซยตู้ที่เพราะว่าในเวตัวเรามาเว้เงยโวจ้าเรามาเว้ ท่านนี่เนี่ยน้องๆปารมีเชื่อมาหอบอย่างนั้นเชื่อเราอ่านปารมีปาลาวีเมื่อพุทธศรีนี้แต่ว่าแต่พอแต่บ่าวที่ลุงมิวชิดได้สุราโกเสียมารู้ว่ามีสิรุน่าเลยท้าวลูบารีว่ามีสิมยาแต่จำมรุโกรีแล้วแต่แม่แต่ผมมามียาดีด้วยบลูมาเสียมิชายาบุแล้วไปปารมีได้ปาลาวาซีพุทธศรีนี้แต่บ่าวที่ลุงมิวได้เชิดได้สุราตั้งเวก้าอยู่เนี่ยไม่ได้ยาพอดียาดียาบุ เนาะเสียมารู้ดีเลยเอ็มแต่มาโจซาเต็งลาบาร์เลยใช่ไหมมีสิ่งนี้โอเคเสียบอกว่าเมย์เอ็ดดี้รอคู่ตะโคอุหันป่าตะเพียนเล่ซาซาวะยังหันวิดเดอปกโกจีดีป้าพี่ตัวบีเลยยังหันทำมาเทจีพี่ตัวบาบีโอเคเอ็ดดี้รอยังหันทำมาเทจีพี่ตัวเลยค่ะมาเสียรอกาโรเสียรออุเบียอุอเปียกาโรยูยูปุชุสิยังหันเพราะว่าเวชีบาดีเลยเสียรอจีบ่าว งาก้านี่ส่งมาตรงเต็งไล่เลยยังหันพี่ตัวบีร้องงาส่งมาแต่เดียร์ได้เจนไล่ด่าอะคู่เรายังหันทำมาเทจีพี่ตัวบีงามารอเงี้ยเงี้ยเงี้ยพี่บอกว่าเรื่องการเช่นจะอาทุลาไล่ด่าอะคู่ที่บ้ามาแม่ผัวไม่อยากได้บุสบีร้องกูเทตาตัวเด็กสาวสาวปงกูอ่ะพ่อมามันน่ารู้ละวิ่งมันยาวด่าอะล่ะที่ลุงมิวเนี่ยมันพิเศษจริงนะล้อว่ามันชีเวตูโตเอาลูกกูก้าก้าวไปไล่ด่า คู่รอแต่แกก็อดอซงจะหันทำมาเทจีรังพี่ตัวว่าล่ะสบีรอเอ็มแต่มาเนี่ยแต่วันเนี้ยจีนน่ะเด็ดแต่ยาริพี่ป่าเด็ดเด็ดแต่ส่วนยิ่งเสียมาเมย์เมย์เสียรพี่มาตาสีเด็ดเต้พี่ตาว่าเลยมูดีด้าสีเด็ดเต้โอปีเนาะน้าไปเลยจ้าโยเสียรกันในพี่รอมาอ๋อผู้หันป่าดีคู่รอมิวจะหันทำพี่ตัวเลยสุดละเต้กับพี่เกเร กูดูปารมีที่บอกว่ามาโจซาอาทูเดแกงยังวุริยาดีเจ้าที่ลุงมิวพี่ตัวว่าล่ะสูบีแกเนี่ยแกเยอะโจโกเซนจีเยเนี่ยนี่ทายตัวละกันรอพาร์ตี้ยาวาเลยอุเปกขาเอาปีเนาะแกเนี่ยแกเยอะโจดียาโกเซนจีเยเนี่ยนี่ทายตัวละเออกรุณาดีมุดีดาดีเลยมาพี่ตัวบูเอาปีเนาะตนาดาดีวันยาวดาดีเลยมาชีดอเวเนี่ยอะไรอะไรสักลีบอก การเนี่ยการเยอะโจโหเซนเจียนเนี่ยไม่มีเสกอะไรแล้วแต่มาอังเทงปีเดเสดติคลิปเชตัวละพาวาเลอุเบกขาถ้าพี่เสียรู้มาพี่นี้เดเสดติคลิมิวแต่นี่อาพี่เป็นมาโซเดียลีบ้ากูเปียวเปียวว่าชีเมตตากรุณามุติดาอุเบกขายาบีลาชีถ้าส่วนยิ่งเสียมาเมย์เมย์ที่เป็นมาโซเดียลีบ้าที่เป็นมาจีดีเวจินตัวมาลาลูดีก็จินตัวลุยาลามียาบุลายาลาบอร์ว่ามีเสียมยาลูดีเลจินตัวยิ่งจินตัวนั่นแหละ
มิมิตูระบาเอ็มแตนโจชิลารามอลเซียมาเยดมาเมสวยเต็นนาเต็นนันตุมยาดีเซียมาเต็นเตปไลเดะกูเก้าเนี่ยกูโดเซตเตเตเดเก้าเนี่ยโตบนาเซตเตเตเดมิมิเอตันแทนมามิมิเอตันแทนมาชิปอเซปีโรมามาเมสวยโรดีนี่เลยฮะล่ะเซเก้าลีดีอเปียวเก้าลีดีอโลกันอโลกเก้าลีดีเนี่ยเด้อวะเนี่ยชิปว่ามาก็นางตันเนียมาก็ เอล่ะนี่ทางจริงจังอาทุกตอนไหนเนี่ยบารมีเชนตุโรกาวนี่เอพี่โจซาอาทุกไหนบางสิเจ้าเมตตาโอสุดดาวเบี้ยเนี่ยดีเนี่ยเสียมาเยติงเงินสาวกนี่กงโจส่งแต่อปาเรอาโลจิสุจมาเรนอร์บารมีเสียมามามีเสียมยาชิโอเคเสียมาดีเนี่ยเต็มไรดาคนนานาอีเนี่ยเนสเซชาวมินเนสโซโร คนนานาอีคุยมาคุยได้อยู่ป่ะเนาะบ้านมีสัญญามาคุยได้อยู่โซโร่เสียมากที่เนี่ยติงเงินสาวแต่เราเนี่ยอย่าปีรอเสียมามาอีโมโซกันนี่ปีรอมาเที่ยวไปเนี่ยปัตเตปีรอบ้านมีสุดูโกจันเนี่ยติงเงินสาลีเสียปีรอมาติงปีบาลีเมนอ่ะเชิงเจียทีนี้คู่ล้อเส้นมารอแบบไปก็หายเลยต้องคุณเนาะ มามีสิ่งเต้นนั้นเต้นนั้นดูมีอาชีพโอเคเสียมากเลยเต้นนั้นเต้นนั้นดูดีเลยวันนี้หนูมาตารุขอรู้ยาอ่อนป่ะเนาะเสียมาลูกชิ้นมีลีดิพัดยาบ่าวไหมคนในเยอะตรงแล้วนะท่านในเซตเต็มมาลูกแดงเนี่ยลูกชิ้นยาจะปาร์ตี้ใช่เสียมารู้ยังเวลาเยอะนะบีดมาเต้นแดงออนไลน์เต้นแดงมาลูกแดงจ่ายเรื่องลูกชิ้นยาก็รอบีบันนับเอาหูทายดาวดาวโจทย์ที่ห้ามมาจะเต้นจะลูกแดงมาเลยโอ้ละมีอายุยามันยาเต้นกันได้ มีเป็นยามะน้าต้องเจ็ดลูดันมาเลยสิมาคุยมิวตอนนี้มีสิ่งเนี่ยจะมาไม่สวยยามะต้องเป็นเจ็ดทาวระมวยประเดี๋ยวเป็นตัวปอนอลูดันจิมจะไปเลยโอเคทุกเกตุลูดันไปต่อลูชิมิตาสุริอาลงกูยิ่งจะมาเจนเซย์ฉันตาเจนเนปิโซย์กังโจลูยาสันนัมยาเล็บจีวาจาบาซีล็อกกี้เป็นมาโอล็อกกูจะรับเป็นมาโอช่วยเจเนอเอาเงินเนี่ยดูเต็ดเต็ดจีวาฉันตาเลยมิวกังดา มิวกังตมีเดียพิจารณาสิมิวก็ตาตาตาเนาะเสียมารู้เนี่ยดูเล็ดเว็บีรอมาสองยันไหนต่อปกติปกติมีติดเฉพาะสิลูกสุดตั้งปีบาลีเนาะพี่ลูกเชี่ยคู่เสียมาไม่อิมุโซกัสเต็มปีเดียขามาเสียมารู้ดีอันนี้เต็มปีวีเดียขามาเลยลูกเชี่ยยังกู้ดูโกเลยทำไมไม่สวยเต็มหน้าเต็มหน้าดูมีอาการวันยาวหนุ่มอ่ะตาดูขอบีบาเสียมากาเลยตาดูขอบาลีลูก โอเคอารมณ์ชีสุดที่มาเลยเสียมาโอเคทุกคนเชื่อมาเราไหมมิงลาบาชินจะมากันในวีดีโอแต่เน้นเชิงลีบอกพี่สมบูรณ์อยากได้สังเกตในลาวจันทร์ที่เราพิจารณามาลูกอันนี้สังเกตในอดีตมามันน่าพิจารณาจีเต็มไหมเชื่อไปลีกูสั่งลาบีดีโอในเงียบๆไปมาไปพิจารณาเลยเช่น จมารู้เรื่องอารมณ์ไหมที่บิดมาเยอะดูเต็นเองกูเต็นหลังเขยชาราดีเห็นไหมเนาะที่นี่สโลชิโลชิ่งคุณส่วนอ่ะ February ลาบอเนาะบ่มาอาเปจะมารู้แต่ในสาขาดีจันนวรีลาต้องเสียยันนี่การในสาขาลาบอเนาะแล้ว January ต้องเสียการในสาขาบีรอ February ตลาดลงเลยติงจากเขบีบีอะคือ March ล่าเส้นเนี่ยกูเลยยาวลาบีบีแต่เงี้ยสาเลยตัวตรงยามยาบีตัวเขบีบอเนาะแล้วแต่เงี้ยสาตัวตรงยามยาบีตัวบีสุดแล้วจะมารู้เรื่องพิเคเลยแต่เงี้ยสาเลยเรื่องนี้เนี่ยลิบยามีรอเปียบยาบีเชมาเลยที่บีจะมาเยอะดูแต่เนี่ยมาปัตมาอุจงเสียมาจีสาบีรอแต่เขดาดีจะมารู้บาริวจิงจงแต่เขดงสุเรขาจาร อบีอบีเนาะอบีธรรมะธาอบีธรรมะธา
ဒီနေ့ဆိုပြီးတော့ဒီလိုမျိုးဗိဓမ္မထတရား၅ပါးကိုဥစွာသင်ခဲ့ပါတယ်အဲ့တော့ဗိဓမ္မထတရား၅ပါးဆိုဒီမှာစေရနောက်တစ်ခုကစေတသိက်ရနောက်ယုတ်ရပြီနော်စေစေတသိက်ယုတ်ပြီးသားရဲ့ခါမှာနိဗ္ဗာန်စေစေတသိက်ယုတ်နိဗ္ဗာန်ပြင်းရဲ့ဆိုပြီးတော့ဒီလိုမျိုးဗိဓမ္မထတရား၅ပါးရှိပါတယ်ဆိုပြီးတော့ဆရာမကြီးကသင်္นานဆက်စာကျမ်းမှာပြပြခဲ့ပါတယ်ဒီအဗိဓမ္မထတရား၅ပါးတွေကက
ပါဦးတင်ခဲ့ရတယ်စေတသိက်50နှစ်ပါအကြောင်းတင်ခဲ့ရတယ်ဒါဆိုလို့ရှိရင်ဒီပိဓမတရား5ပါးတွေကအခုပိဓမရတုတင်နေမှာဓမ္မမိတ်ဆွေတင်နေတဲ့တင်နေတို့များအားလုံးတင် ဆိုတဲ့အခါကျတော့အခုဒီဘယ်ပိုင်းကြံမလုံးဆိုရင်ရုပ်ပိုင်းကြံမယ်ပေါ့နော်ရုပ်ရုပ်တရားလေးကိုကြံပါမယ်အဲ့တော့ကျမတို့တွေအားလုံးဒီစုစုပေါင်းဟိုပေါ့နော်ကျမတို့ရဲ့ဒီရှိနေကြတာဒီရုပ်နယ်ဟိုဘယ်နော်ရုပ်နယ်နှစ်ပါးရှိတယ်လို့ဒီလိုမျိုးအားလုံးဒီထားပေးတာဖြစ်တယ်အဲ့တော့ရုပ်နယ်နှစ်ပါးရှိတယ်ဆိုတော့အခုတင်ထားတဲ့အခုတင်ထားတဲ့စိတ်ရယ်တင်ပြီးသွားခဲ့တဲ့စိတ်
ဖြင့်89ပါရှိပါတယ်အကျယ်အားဖြင့်122ပါရှိပါတယ်လို့ဆိုပြီးတော့စိတ်အကျဉ်းစုစုပေါင်း89အကျယ်122ပါဆိုပြီးဒီတင်ချာကိုလည်းတင်ခဲ့တယ်စေတသိက်ဘဏ်သွားတဲ့အခါမှာလည်းစေတသိက်ဘဏ်တစ်ပါးရှိတယ်လဲဆိုရင်စေတသိက်52ပါးရှိပါတယ်ဆိုပြီးဒီတင်ချာကိုတင်ခဲ့ပြီးပြီအခုကျွန်တော်တို့ရုပ်ကိုဆက်တင်တဲ့အခါမှာရုပ်စုစုပေါင်းဘဏ်တစ်ပါးရှိတယ်လဲဆိုရင်တင်ချာရေးအတွက်အပြင်ရုပ်တည်စုစုပေါင်း28ပါးရှိပါတယ်ဆိုတာကိုဆက်တင်ရတော့မှာပဲဖြစ်ပါတယ်ရှင်ဟုတ်ပြီနော်ဒါဆိုလို့ရှိရင်အခုစိတ်စေတသိက်ဆိုတဲ့နန္တရားရဲ့အကြောင်းကိုတင်ပြီးသွားတဲ့အခါမှာအခုဆက်ပြီးတော့တင်ကြားပေးရမှာတင်ကြားဖို့ကြံနေတာကတော့ရုပ်တရားရဲ့အကြောင်းတင်ဖို့ကြံနေတယ်ဟုတ်ပြီနော်ဒါဆိုရင်ဆရာမကြီးနောက်ထပ်မှာဒီရုပ်28ပါးရဲ့တဘာချင်းစီကိုအသေးစိတ်မရှင်းပြခင်မှာကျမကရုပ်28ပါးရဲ့နာမည်လေးတွေကိုပြောပြချင်တာဖြစ်ပါတယ်အရင်ဦးဆုံးပေါ့နော်မမိတ်ဆွေများအားလုံးမနက်ဖြန်စာတင်တဲ့အခါမှာပို့ပြီးတော့လွယ်လွယ်ကူကူဖြစ်စေဖို့ရအတွက်ပါဒီရုပ်28ပါးရဲ့နာမည်လေးတွေကိုပြောပြချင်ပါတယ်ရှင်အဲ့ဒါဆိုရင်ဒီမမိတ်ဆွေများအားလုံးပဲပထမဒီအဘိဓမ္မာရက်တို့တင်တဲ့အတွက်ပေါ့နော်စာအုပ်မှားတဲ့အခါမှာကပ်ပြားလေး3ပြားပါပါတယ်ကပြား3များကဘာတွေတုံးဆိုတဲ့အခါကျရင်ပထမဦးဆုံးနံပါတ်1ကပြားကဘာတုံးဆိုရင်ဒီဟုတ်ပြီနော်နံပါတ်1ကပြားဒီစိတ်ပိုင်းပေါ့နော်အဲစိတ်အချင်း89အကျယ်နဲ့122ပါးရဲ့ဒီကပြားလေးကိုဒီမမိတ်ဆွေများဒါရပါလိမ့်မယ်ပြီးတော့ရင်အဲ့ဒီစိတ်နဲ့ကဲ့ရက်မှာပဲဘယ်ပိုင်းရှိတုံးဆိုတဲ့အခါကျလို့ရှိရင်စိတ်ပိုင်းပြီးသွားတဲ့အခါမှာကျမတို့နောက်ထပ်သူနဲ့ကဲ့ရဲ့တပြားမှာကကြောချင်းကဲ့ရဲ့မှာစေတသိက်52ပါးအကြောင်းပါပါလိမ့်မယ်။ဒါကစိတ်နဲ့စေတသိက်တည်းတစ်ချက်ပါတယ်။အဲ့ဒါပြီးသွားတဲ့အခါမှာဒီ32ပုံနှိုင်းပုဂ္ဂိုလ်ရိတတန်းဆိုတဲ့ကပြားတစ်ခုတွေ့ပါလိမ့်မယ်။အဲ့ဒီကပြားရဲ့အနောက်မှာဆိုလို့ရှိရင်လေပဋိတန်တိစတုတ်ကပဋိတန်တိ၄မျိုးဆိုပြီးတော့ဒီနှစ်ခုကကတ်တစ်ခုဖြစ်ပါမယ်။32ပုံနဲ့ပဋိတန်တိစတုတ်ကဒီကပြားတစ်ပြားဖြစ်မယ်ပေါ့နော်။နှစ်ပြားပါသွားပြီ။နောက်ဆုံးကတ်တစ်ခုကတော့ဟောဒီရုပ်28ပါးဆိုတဲ့ကပြားလေးပဲဖြစ်ပါတယ်အဲ့ဒီရုပ်28ပါးဆိုတဲ့ကပြားလေးရဲ့နောက်သူ့ရဲ့ကြောချင်းကဲ့ရဲ့မှာတဘဝ၌ရုပ်လေးမျိုးတို့ဤဖြစ်စဉ်နင်းချုပ်စင်းဆိုတဲ့ဒီဟာလေးရဲ့ပေါ့နော်ကြောချင်းကဲ့ရဲ့ဆိုတော့ကျမတို့တွေအားလုံးဒီဒရမိတ်ဆွေများမှာဒီ6မျက်နှာပါတဲ့ကပြား3ပြားကရှိထားပြီးသားဖြစ်ပါလိမ့်မယ်နော်ဒါဆိုရင်အဲ့ဒီကပြား3မျက်နှာတဲ့ကအခုကျမပြောပြချင်တဲ့ကပြားလေးကတော့ဒီရုပ်28ပါးဆိုတဲ့ကပြားလေးကိုအရင်ဆုံးပြောပြချင်ပါတယ်ရှင်။အားလုံးပဲကက်လေးတွေလည်းအစင်းသင်ကင်ထားပြီးသားရှိပါလိမ့်မယ်နော်။အကယ်၍ကပြားလေးတွေမရှိသေးဘူးဆိုလို့ရှိရင်လည်းအခုအိမ်မော်ဒီမှာဟိုဟာ share ပေးထားတယ်ဖို့တော့ဒီကပြားလေးကိုကြည့်လို့ရပါတယ်နော်။အဲ့တော့ဥစွာရုပ်28ပါး
Hobina, yona sashi basu dima, barilis, re kajain, diga bialima, golan lidi jilade kama, a jin na basu re golan de kuye, za sada basu re golan de kuye, yona sashi basu re golan de kuye, yo aminas re golan de kuye, we panjin, nga basu re golan de kuye, golan susuwa bana kudria ronsuing, nga kudria valime. That's why adding aku golan aku re gama, yona sashi basu dima, barilis, we hori na sashi bao, yorabe pibarishin. Hobina, yona sashi basu di mazo, yona sashi basu radical and legu gila bame, radical and legu gila de kama, yona sashi basu di ma, mahabudayo, liba, badarayo, naba, gosarayo, liba, conaba, bawayo, naba, hadiayo, daba, zividayo, daba, aharayo, daba, brace dayo, daba, winyayo, naba, lahudadio, doma, Lakanayo liva, Susu Bala Loshi Loshi, Linga, Lin, Ni, Di, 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 Ni, Don't Leap Shabare, Susu Bala de Kama, Yosusu Bala, Nasene Shabare, Shabare. As we, do you know Nasa Shabare, Neme Lady Shabare, Dalidia, Hobino Neme Lady. Adi Tete Kama, Di Neme Lady Ma, Mahabudayo liva, as we did Dudia Golan Liu, Gila de Kama, Mahabudaya, Tete Go, Gila de Kama, Zessa de Balo de Lumutria Lady. Habina, Zessa de Ba. Adi Zessa de Ba's Rabba, Vietanaron, so ye, Dio Nasa Bago, Mutuya, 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 Bansu, with an idea, Kama, set a batra lares around the Vietanapia Bare. Mahabudayo, the mute di, Badarayo, the mute ni, Gosarayo, the mute do, Bawayo, the mute li, Hadiayo, the mute na, Zividayo, the mute cha, Aharayo, the mute kni. Habina, praise it, ayo, she, winayo, go, lahudadio, dase, lakanayo, lees, ovido, lakanayo, ovido, satis, ovido, jona sashe bao, sa avian zazura, amusa, go, pura, tiba, no, mutu ya, bansu, wipan, like de kama, habina, mahabudayo, so vita mutrame, badadayo, so vita mutrame, gosrayo, so vita mutrame, bawayo, de mutrame, hadiayo, zividayo, aharayo, praise it, ayo, Winayo, Lahudadio, Lakanayo, Subido, Dilu, Amusa Apin, Satamutalaris, Satabatalaris, without visiting Abetabarishin. Dadamo Damara, Jonas Shibaye, Diganantin Tali, Ujin, Diganantin Tali, Ujin, Majapen, Bali, Ujin, Jetin, also in, D Amusa Apin, Satabashi, Surali, Ujin, Jetin, Mai. Hobino, Amusa Apin, Satabasu Dima, Mahabudayo, Badadayo, Gazarayo, Bawayo, Hadiayo, Zividayo, Aharayo, Brace Dayo, Winayo, Lahudadio, Lakanayo, Subido, Jonas Shabago, Zer Apian, Wipan Lying, Hurulus at the Batra Bari. Eddie said Abagama, Mahabudayo, Gabanabales, Roma, Liba, Badarayo, Banabales, Win, Naba, Gosrayo, Banabaro, Swing, Liba, Conaba, Liba, Conabas, Regaza, Lady Garo, Liba, Lue, Yinzon, Doluyava, Limeno, Lolose, Conaba, Batan Pia, the Lace Rarada, Naba, Satin, and Dudias, and Yoban, and Kama Solution. ကိုပြီးတော့တတိကြကြပြောပြပါလိမ့်မယ်ကုလလောစေတော့ကောစရာယုတ်၄ပါးဘာဝါယုတ်၅ပါးဟာတိယယုတ်၄ပါးဝိမိတယုတ်၄ပါးအာဟာရယုတ်၄ပါးပရိစေတယုတ်၄ပါးဝိညာဉ်ယုတ်စု၄ပါးလဟုတတိယုတ်၃ပါးလက္ခဏယုတ်၄ပါးစုစုပေါင်းလိုက်တော့ဇာအပြင်၁၁ပါးယုတ်စုစုပေါင်း၂၂ပါးပေါ့အဲ့တော့ဒီနှစ်ခုအရင်ရအောင်ချက်ပြီးသားပြီးဆိုတော့မှဟုတ်ပြီနော်အကျဉ်းအပြင်ဆိုရင်ဘယ်နှပါးရှိတော့ဆိုရင်
เนาะเอดีนะอุสุกะบารงส่วนบูดายุ4บาเนี่ยเจเนยุอกงลงดิอุบาดายุ28บาบ่เฮาพี่เนาะอะเจนอาภิสโลษิยุ ဒါဆိုရင်ဘုဒ္ဓယောဘယ်နှပါးလဲဆိုရင်4ပါဒါဆိုရင်28ခါနေ4ကိုနှုတ်လိုက်တော့ကျွန်းနဲ့24ပါဒီပါတော့ဆိုရင်ဥပါဒါယောလို့ပြောတာဖြစ်ပါတယ်ဒါဆိုရင်ကျမတို့ကစာချက်တဲ့အခါမှာယုံ28ပါကိုချက်တဲ့အခါမှာယုံ28ပါကိုအကျဉ်းအပြင်ဝေဖန်ပြမယ်ဆိုရင်ဟုတ်ပြီနော်ဘုဒ္ဓယောလေးပါနဲ့မဟာဥပါ ဘုဒ္ဓယောလေးပါနဲ့ဥပါဒါယောနှစ်ဆက်လေးပါဘောင်းယောနှစ်ဆက်နဲ့ရှစ်ပါ
Hatiyo deba, zivitayo deba, aharayo deba, braisidayo deba, winyayo deba, lehudadiyo doma, lekanayo liba subido, muse apia wipene kama, susubang, sadaba trabare subido, dilu muli di inzon jamaya mapiabare. Hobina bidoma, di kanin din tali du jamme. Ero, a jay apia neba, ze apia sadaba, jabito avi suroma, nazon desin in a jamara bago jamaro suin. Mahabuddhayo liba so di ma, patawi abo tezo vayoru pibadi. Badarayo ngaba so di ma, saku badada, doda badada, kana badada, zewa badada, kaya badada yo do pijabadi. Gosarayo liba kanaba so di ma, rubayo, tatayo, gentayo, radayo. Patawi dezo wayo huso edo potavayo ndu pijawadi. Edo dima, gosarayo liba kanabasura, gosarayo liba lubyoyi, rubayo, tatayo, gentayo, radayo, sure hori liku, biora pibare. Gosara suraga, ayo lubyora, no, ayo. Gosarayo sure kaja, ayo yo lubyora. Ayo yo sure kaja, ramisru, jmaru ditare, ayo nga chak bashi de ho. Eri chak baare ka ma gamagong ayo ngaba gu di tabi da ma la. Gamagong ayo ngaba su di ma yubayong tatayong gennaong ratayong patabayong lu di ta kere no. Eri gamagong ayo ngaba de ka yubayong tatayong gennaong ratayong lu su de di ayong li ba gu gosrayo li ba lu byo ra pya baare shin. Ero baja kwanne ba pya dwa ya dele su yin. Patawi dezo wayo lu su bi lo. Diyo dong ku gu jamaru ga ba lu byo rong su yin. Pota ba yong lu dong nong ne. Pota ba rong, pota ba yong su ra a dwi ti yo gu byo ra li. Ba re gu dwi ti lu ya rong su yin. Patawi lu su re ma jin byo chen tabo. Dezo lu su re bu chin e chen tabo. Wayo lu su re dong ken lu sha tate tabo re gu ba lu lu ya ra rong su yin. Dwi ti lu ya ra pya ba re. Dan cha mu lu dwi ti kang ne pota ba yong yo lu byo yin. Ba re gu dwi ti kang da le su yin. Patawi dezo wayo lu su re hori yo dong miu gu dwi ti kang na pya te dwe cha. Diyo dong miu gu pota ba yong lu byo chen me pya ba re. Hobi na dan su yin. Eri pota ba yong yo lu su re. Patawi dezo wayo di beyo te ma ba ta bi da rong su yin. Hori maha buddha yo li ba re ma. Patawi dezo wayo su bi hori yo dong ma ga. Ba ta bi da pya da pya de dwe cha. Hobi na. Pota ba yong lu su re. Patawi dezo wayo su re. Di dong ma gu ba te bi lo ye dwe me su yin. Gosra yo di su su bang kwanna ba pya ba re. Rubayong lu su re asin da ba ye. Tata yong lu su re atan da ba ye. Ganda yong yong lu su re anan da ba ye. Yata yong lu su re yata da ba ye. Ta suan di ma li ba. Hari ma patawi dezo wayo ga tong ba su ra su su bang la yin. Pota ba yong gu ba te bi lo dwe me su yin. Ayong yo gosra yo di kwanna ba pya bi lo. Hari pota ba yong lu su re patawi dezo wayo di. Apo ga maha buddha yo te ma ba ta bi pya de dwe chang ma lu. Te bi lo me je dwe bu su yin no gosra yo di panna ba ba dong su yin. Li ba. Da su yin gosra yo li ba su di ma. Yu ba yong ta ta yong gen na yong ra ta yong. Gosra yo kwanna ba su di ma. Yubayong tatayong genang ratayong abyin patawi dezo wayo huso edo potepayong yoga telai lo malo gosrayo di kwanaba chetaya cheme chepare. Daga gosrayo ma da diga gara di abayin di diga adesei dena gara di abitama dudiya sin yoga ma soin adesei di chang yari alon ten bibare shin. Aku ara jama nane hu jong long rong jong long malo nane li tise chen lo malo bia bia lai da be chepare. Nadukhu a bawa yo ne ba su di ma eti bawa bong bawa yo du pya ba di. Hariya yo da ba su di ma hariya yo pya ba di. Zivita yo da ba su di ma zivita yo pya ba di. Ahara yo da ba su di ma ahara yo osa yo da ba pya ba di su bi ro. Hari ma su su ba di yo di alon di da bi ba no. Aido, di yo di alon wo jilai de ka ma ma buddha yo li ba ye badada yo nga ba ye bang lai do gu ba. Gosra yo li ba ne te bang lai do satong ba. Bawa yo na ba ne bang lai do sang nga ba. Hariya yo de ba, zivita yo de ba, ahara yo de ba so di jitong lo ne bang lai do. Su su bang yo bende ba rong su yin sa shib ba. Eri yo sa shib ba gu ba lu ko de le su yin ne yo ase lu byo ra phit ba. Da cha mu lo yo 28 ba ma yo ase lo byo lo ya de yo sit sit lo byo lo ya de de ge paramattha yo su su bang di hari 28 ba be shi ba de da so yin yo ase 28 ba so lo 28 the ya sit ba de lo so le paramattha yo 28 ba nau cha lai do ba ne yo jen nong so yin 10 yo jen ne
ဟောဒီအစိမ်းရောင်နဲ့ရေးထားတဲ့တိနှစ်သုံးလေးဆိုတော့ဟောဒီရုပ်စေပါကတော့ပရမထယုံမဟုတ်ဘူးပြဉ္ဉေယုတ်လို့ပြောတာပဲဖြစ်ပါတယ်ရှင်ဒါဆိုရင်အဲ့ဒီပြဉ္ဉေယုတ်လို့ဆိုတဲ့ယုတ်တုစေပါကဘာတွေတုံးဆိုရင်ပရိစေတယုတ်တပါးဆိုဒီမှာပရိစေတဝိညာဉ်ယုတ်နှစ်ပါးဆိုဒီမှာကာယဝိညာဉ်ဝစီဝိညာဉ်လဟုတာတိယုတ်သုံးပါးဆိုဒီမှာလဟုတာမုဒုတာကမေညာတာဆိုတဲ့သုံးပါးလက္
ဒီအခုလောလောဆယ်အပြီးအပြီးတမရက်တို့တဲ့နဲ့မှာကတော့ဒီယုံ28ပါးရဲ့ဒီနာမည်လေးတွေနဲ့ဟုတ်ပြီနော်ဒီလိုမျိုးခွဲခြားထားတာလေးတွေကိုသိထားမယ်ဆိုရင်တော့ရပါပြီရှင်တကယ်တော့ရုပ်ပိုင်းကိုတင်တဲ့ခါမှာကျမတို့ကဒီယုံ28ပါးကိုဟုတ်ပြီနော်မာတိကငါမျိုးနဲ့တင်ပါတယ်အဲ့လိုမျိုးမာတိကငါမျိုးနဲ့တင်တဲ့ခါကြတော့မှအသေးစိတ်တိတိကျကျယုံ ပိုင်းတည်လည်းပဲအလုံးအိမ်မှာတဆင့်ဝင်စားဖို့ကောင်းပါရဲ့ရှင်ဟုတ်ပြီနော်အဲ့တော့အပြီးတမအကိုလည်းပဲပထမဆုံးဒုတိယဆက်တတိယဆင့်ကိုတက်ရောက်ဖို့ရအတွက်လည်းကျွန်မကဟိုဖိတ်ခေါ်ချင်ပါတယ်။ဘာကြောင့်လဲဆိုတဲ့အခါကြလို့ရှိရင်ဟိုဒီကျွန်မတို့တွေတင်တဲ့အခါမှာဒီအပြီးတမထတရားဒီရက်တို့တင်တဲ့လေးမှာတင်သွားရတာပေါ့နော်စိတ်တီစုစုအားဖြင့်80ကိုအကျယ်တရား28တပါးရှိတယ်ဆိုတော့လည်းပဲဒီရ
ပါနော်ဒါဆိုရင်89ရာ29နှုတ်ထားလိုက်60နှစ်ကိုဝါရောင်မှာကျန်သေးတယ်လीเนาะအဲ့တော့အဲ့ဒီ69ပါကဗာရီလဲဆိုတော့အသေးစိတ်တင်ပို့ရသေးတာအပြီးတမှာပထမဆင်းစိတ်ပိုင်းမှာတင်တာပဲဖြစ်ပါတယ်နောက်ဒီရက်တို့တင်တဲ့မှာကျမတို့တင်ရတဲ့စေတသိက်ရှိတယ်စေတသိက်50နှစ်နှစ်ပါအကြောင်းတင်ရတယ်အဲ့ဒီစေတသိက်50နှစ်ပါလေတကယ်ပထမဆင်းစေတသိက်စေတသိက်ပိုင်းတင်တဲ့အခါမှာဟောဒီစေတသိက်50နှစ်ပါ
hobino. But below me long so reca dying. Hardy say the shes a go she days when Eddie say shes a go barrega. Say the long chins here. Hardy say the thing as an abane. But no, but no long shanta the le, below the shanta the le so video. Say shins it the day shins so video bono. Say shins it the day shins so video. The marrow thing are then the yoga. Abino, then the yoga knees or ashibare.
เนาะตันเดียวกันนี้นาบิดาเรียกขาจาโลชิงตั้งกันหานี้สูบีรอเส้นเนี่ยสิเดตเชมองชินี้มาตันเดียวกันนี้เนี่ยตั้งกันหานี้สูบีรอไอ้ที่เราเนี่ยนี้นั่นนี้เนี่ยเตียบาร์เรียนเซเว่นซาเซียกามาเรเนาะเข้าไปเนาะนาดูว่าดากาปัตมาเซมาโซโลชิงใส่ใบเนี่ยสิเดตใบเนี่ยตันบิดาบีเตใส่ถาดิตันบิดาบีสูเรียกขาจาโรมาดีเส้นเนี่ยสิเดตใบเด็กกูชอบยุ่งบีรอปยาเรปะเกย์มาสูบีไอ้ที่เราเนี่ยเตียบาร์เรียนเราต้องมาบีรอมาดีปัตมาเซมบีดารา
Maro, Sure, Katan, Dudias and Jama, the Yamava. Rodudias and Majabi and all, Yonas and Shepa, then a Kama, D. Yonas and Shepae, the Kujinzi, the Kujinzi, the Kujinzi, D. Yoda Longinzi, the Bada Bajinzi, at the board, they bedded, they had it, being Goma, Obina, D. Ode, a Pipbone, Chopo, Obina, D. Ode, a Jode, and Harry, a gone on what they say, they are after the Dreja, Eddie, Harry, Along, what they say go, D. Joban to Kurego, and Matikang, Hamun, then be got after the Dreja, Jobang, let alone met and say, Miss Abogan, a Badan also. Mimi is a dat and Dema, Mimi, a palos, a behaved at and Dema, Chinid, a Jodiari, a jungle, they are after the Dreja, they say, Miss Asia, Gamare, no? Rabidama, but Hamas and Bigabi, so insane as it, they a jungle, Gonkong, Pigare, Bidama, Duzia, Dudia. ยาเส้นก็สัตว์ได้หลายโลชินยกจังก็สัตว์ได้อะไรสับปีรอดีกว่าไหมปีเดียวข้ามาอะไรยกนั่นเสียเปล่ามาดีกว่างานมีเนี่ยเต็มไปด้วยข้ามาดูดีอาเส้นอะไรยกไปเนี่ยนางนาลีมาเวชมาว่าในแผ่นสุดเลยแข็งเลยกว่านั่นเลยเทปปีรอดเต็มไปทาร์เลยดาลีอะไรกูปีเดียวมาเยอะดูเต็มมาส่วนที่ในแผ่นเยอะจังเลยเต็มมาบ้านอ๋อยกไปเลยปีด้วยเราเนี่ยที่ในแผ่นกูเต็มมาเช็บไปเลยดาในแผ่นเลยปีด้วยส่วนจังว่าเซ่เสด็จได้ยกในแผ่นลูกสุดเลยประมาณที่อ
ဒီအဘိဓမ္မာပထမဒုတိယတတိယသုံးဆင့်စလုံးပြီးသွားတဲ့အခါမှာအဘိဓမ္မထတရား၅ပါးစလုံးကိုပေါ့နော်ဟိုအကျဉ်းအဖြစ်ပေါ့အကုန်လုံးအကုန်လုံးဆိုတော့ညာကြီးမဟုတ်တာမှာဒီအဘိတင်းချူဆိုတဲ့တဘောကလက်တန်းအထကထာလို့ပြောတယ်လေဟိုတကယ်တော့မြတ်စွာဘုရားဟောကြားခဲ့တယ်အဘိဓမ္မာပိတကရဲ့လက်တန်းလောက်ကလေးပဲရှိတယ်အလုံးမတန်သိငယ်တဲ့ဉာဏ်လေးပေါ့နော်ဒါလေးကိုကျွန်တော်တို့ကဒီခြုံငုံသုံ
ဒီကကြောတော့ဝီတုတ်တိမဲ့တို့စတတ်ကြပြီးတော့ရင်ဒီအပိဓမ္မာကျမ်းရင်းနေရှိပါတယ်ကျမ်းရင်းနေဖြည့်ဆို့လို့ရတာရှင်အကျမ်းရင်းနေဆက်ပြီးတော့ဖြည့်ကြပါတော့နော်အဲ့ဒါလိုမျိုးလေးတစ်ဆင့်တစ်ဆင့်ကျင်းစီသွားတာပါအဲ့တော့ပထမဦးဆုံးသင်ရမှာတော့အခြေခံအဖြစ်ကတော့ဒီစိတ်စစ်တေတေရုံနိဗ္ဗာန်ပြည့်ညတ်လို့ဆိုရဲဒီအပိဓမ္မာထာတရား၅ပါးကိုဒီတင်းချိုကိုဘာဖြစ်တယ်အပိဓမ
Nasanya Java. jamaru ri alo me pia shiko mia den be we java zin. Okay, shen. Jamaru ri alo pia shiko mia den be we java zo shen. Hobi no. Alo me samne na da talin chei ma shi ba re no.